Alors, puis这个悄悄的报告说，如果是呢，无人路出来个第二班的时候都没事吧？可能是啊，个是呢，都哈，这是啊，另外个，不是要纠结的边界性，是呢，都话都好过，不然啥一路八路，这些的话都没的。ပရာဇာယီမိလောင်ကားနေသုံးဆုံးမဩဝါဒပေးပြီးတော့အဲ့လိုပြောတာသစ္စာ၄ချက်ကိုလည်းသူကဟောပြောဆုံးမဩဝါဒပေးတယ်အဲ့တော့ဥပဇင်းတို့ကတော့ခမောဆရာတော်လို့တော့ဖြောင်းဖြောင်းတဏ္ဍစာကလည်းမတတ်ဘူးစာမတတ်တော့လည်းခမောဆရာတော်လို့လည်းမဟောတတ်အဲ့တော့ဥပဇင်းတို့ကတော့အလုတ်တရားဆိုတော့အလုတ်သမားတက်တဲ့ဆိုတော့အလုတ်တရားပဲဟောတယ်ဘာကြောင့်လဲတူတူတောင်းတော့ပေါ့အခုအလုတ်တရားဆိုတာကတော့ဥပဇင်းတို့ကအလုတ်ကလေးကိုတရားထိုင်တဲ့အချိန်ခါမှာလည်းပဲတရားထိုင်တဲ့ဥစ္စာကဒီမှာနိဗ္ဗာန်သွားတဲ့လမ်းကြီးပါနိဗ္ဗာန်သွားတဲ့လမ်းကြီးဆိုတာလေးလေးစားစားယုံယုံကြည်ကြည်နဲ့နေလားငါလားကိုလှုပ်ဖို့အရေးကြီးပါတော့အဲ့တော့အခုတရားဓမ္မတွေကနေပြီးတော့ပြည့်ဆောင်လို့လာရပြန်တော့လည်းဒီမဲ့လေပြန်ကလည်းနဲတာပေါ့အသွားပြန်ဆိုလို့ရှိရင်မနေဘူးမနေတော့အခုတဝဲမျိုးကြီးလာတဲ့ဥစ္စာစိတ်ကစိတ်ကုန်ပါလေဥပဇင်းတို့တော့မကုန်ပါဘူးစိတ်ကဒီဟာပြည့်ဆောင်တဲ့ပုံကိုယ်တွေကကုန်တာပါအဲ့တော့အထက်ဥပဇင်းတို့လည်းအထက်မြန်မာပြည်ကြီးသွားတော့ဟိုကသွန်းလေးကျွေးရုံမဲ့ဥပဇင်းတို့စိတ်နဲ့ဥပဇင်းတို့တရားနောက်ကတရားဓမ္မတွေကနောက်ကနေပြီးတော့သာသနာပြုတဲ့ပုဂ္ဂိုလ်တွေကနောက်ကနေပြီးတော့ပြည့်ညတ်လို့ဆိုရင်ပဂေရိယတွေကပါတာဟုတ်လောကီလို့ဆိုရင်တော့ပဂေရိယကပထေးတွေကနေပြီးကားဟာ10စီး12စီးကို8စီးဒီလိုသွားတစ်စီးဆိုကားဟာဘယ်လောက်ကုန်လဲဆိုဓာတ်စီကားကြီးပဲဒီမဲ့900 800 1000လောက်ကုန်တယ်အဲ့ဒီလိုပဲသာသနာပြုတာအခုတော့ဒီမှာကသာသနာပြုလာခဲ့တဲ့ဥစ္စာကလည်းတဝယ်မြို့တဝယ်ကတရားဓမ္မကြီးတွေအခုပင့်ဆောင်တဲ့တရားမကြီးနာမည်ကလည်းမသိပါဘူးလေအခုက3နှစ်ရှိပါပြီလို့ငွေကုန်ကြီးကြခံပြီးတော့ပင့်တဲ့ဥစ္စာဥပဇင်းတို့လာရခြင်းဟာကလည်းပဲတဝယ်ကတရားဓမ္မတွေဟာဖြင့်သေးသေးချာချာသဘောပေါက်ဖို့ဆိုပြီးတော့ဥပဇင်းကအလုသမားစာသမားသက်သက်ပေါ့စာတွေတက်နေလို့ဟောနေတဲ့တရားတွေလည်းမဟုတ်ဘူးမြန်မာနိုင်ငံကြီးမှာဒီမဲ့စာမတတ်ဖင်းနဲ့ရှောက်ဟောနေတာအဲ့တော့အလုသမားသက်သက်ကြီးအလုပေးသက်သက်ကြီးဘာကြောင့်လဲအပေတကားပိတ်ပြီးတော့နိဗ္ဗာန်ဝင်ရဖို့ပါကိုဆိုပြီးတော့ဥပဇင်းက20နဲ့တလားအယုကြီးအေးခန့်ပြီးတော့လူသေးရင်သေးမသေးတရားရဆိုပြီးကျင့်လာတယ်တရားအလကားတရားမဟုတ်အဲ့ဒါတရားတရားဓမ္မတွေကငွေကုန်ကြည့်ကြခံပြီးတော့တဝယ်မြို့သူမြို့သားတွေသိကြပါစေဆိုပြီးတော့ငွေကုန်ကြည့်ကြခံပြီးပင့်တာပါပင့်လို့လဲဥပဇင်းတို့ကလည်းတဝယ်မြို့ကြီးဟာအရိယာတွေတော့ပေါ်ရင်ဆိုပြီးတော့တခါတည်းလာအဲ့တော့ကျင့်ကြံအားထုတ်တဲ့အချိန်ခါမှာလဲတရားဝရိယတတိသမာဓိပညာဘုံ၅ပါးလက်ကင်ထားဖို့အရေးကြီးပါတယ်။ဘာကြောင့်လဲတဲ့တရားဆိုတာပေါ့ဆဆလို့မရအောင်ဒါကြောင့်မလို့တရားနာလို့ရှိရင်လည်းလေးလေးစားစားလေးနာကြတရားနာတာဥစ္စာကလည်းဒီမဲ့တရားနာတော့ဟာတရားဆိုတဲ့ဥစ္စာလောကကြီးမှာစိတ်သုံးစိတ်အရေးကြီးတယ်ဘမောင်ဆရာတော်ကပြောသွားတာလေစိတ်သုံးစိတ်ကဘယ်ဟာလဲလောကကြီးမှာအိတ်ချင်တာရယ်မအားတာရယ်ပြင်းတာအဲ့သုံးစိတ်လို့ဖို့အရေးကြီးတယ်မအားတာရယ်ပြင်းတာရယ်အိတ်ချင်တာရယ်တရားနာပြန်တော့ရောတဲ့နတ်ပြည်6ထပ်နာရင်နဲ့နတ်ပြည်6ထပ်ရောက်တာရှိနာရင်နဲ့အပေလေးပါရက်ဆင်းသွားတာရှိနာရင်နဲ့နိဗ္ဗာန်ဝင်တာရှိဘယ်လိုကြောင့်နာရင်နဲ့နိဗ္ဗာန်ဝင်တယ်ဘယ်လိုကြောင့်နတ်ပြည်သွားတယ်ဘယ်လိုကြောင့်အပယ်သွားတယ်မေးစရာအကြောင်းတရားရှိရဲ့အပယ်လေးပါဓာလိုက်ရှင်းတာကဘယ်လိုဟာလဲတဲ့နာရင်နဲ့အပယ်လေးပါရှင်းစိတ်ကိုပြောရင်လို့ဦးဇင်းကကိုယ်စိတ်ကိုဆက်လာတော့စိတ်တွေတော့အကုန်သိတယ်စိတ်အလုပ်တွေကိုဘုရားကနိဗ္ဗာန်သွားတာလည်းစိတ်ပဲအပယ်ကြတာလည်းစိတ်ပဲနတ်ပြည်6ထပ်သွားတာလည်းစိတ်ပဲဗြဟ္မာ20သွားတာလည်းစိတ်ပဲငရဲခါရတာလည်းစိတ်ပဲအဲ့တော့စိတ်ပဲပြော
စိတ်လုပ်တယ်ကိုအဲ့တော့အပေကြတာလည်းစိတ်ပဲဆိုတော့တရားနာရင်းနဲ့အပေကြတဲ့စိတ်တရားနာရင်းနဲ့နတ်ပြည်၆ထပ်သွားတဲ့စိတ်တရားနာရင်းနဲ့တထိုင်နဲ့နိဗ္ဗာန်ဝင်သွားတဲ့စိတ်တရားနာရင်းနဲ့နိဗ္ဗာန်ဝင်သွားတဲ့စိတ်ကဘယ်စိတ်လဲတရားဟောရင်နားနဲ့မနာပဲနဲ့မနောဒွါရစိတ်ကနေပြီးတော့သဘောနဲ့နာလိုက်တော့သဘောပေါက်သွားခန္ဓာသဘောနဲ့နာလိုက်တော့သဘောပေါက်သွားရုပ်ဆိုတဲ့သဘောတရားကဘယ်လိုနာဆိုတဲ့သဘောတရားကဘယ်လိုအကြောင်းကဘယ်လိုအကျိုးတရားကဘယ်လိုဆိုတဲ့သစ္စာလေးပါထိုးထွင်းပြီးတော့သဘောပေါက်သွားတယ်အဲ့ဒါကနိဗ္ဗာန်တောင်းဝင်တာနတ်ပြည်၆ထပ်သွားတာတခါတည်းတရားပီတိဖြစ်ပြီးတော့တခါတည်းကိုနားထဲကမထွက်ဘူးတရားသာကိုတခါတည်းနားထဲမှာတခါတည်းပြစ်သွင်းလာလို့တခါတည်းဖြစ်ပြီးတော့နေတာသစ္စာလေးပါတော့မရဘူးသဘောတော့မပေါက်ဘူးအဲ့ဒီပုဂ္ဂိုလ်ကနတ်ပြည်တန်တယ်ဘာတွေဟောနေလဲကွာဒီတွေးတော်တယ်ဘာတွေဟောလဲစာနေကဒီလိုဟောတယ်သူဟောတာဘယ်လိုပဲအကဲခတ်ကိုလည်းမသိပဲအကဲခတ်ဘယ်လိုဟောကြလဲသုံးသပ်တယ်နာရင်ကလာရင်နဲ့ကိုကအကဲဖြတ်ဖို့လာတဲ့စိတ်တရားနာဖို့လာတဲ့စိတ်ကိုလာရင်နဲ့ကအကဲဖြတ်ဖို့လာရင်နဲ့ကအပြစ်ရှုဖို့လာတဲ့စိတ်ကတော့အဲ့ဒါကတော့သူကတော့သွားတာပဲသူကသိမှမသိပဲဟုတ်မသိတော့အဲ့တော့တရားနာရင်နဲ့စိတ်သုံးစိတ်ဟာဖြင့်နတ်ပြည်သွားတဲ့စိတ်ဖြစ်ဖို့အရေးကြီးပါတယ်နိဗ္ဗာန်ဝင်သွားဖို့စိတ်ဖြစ်ပါတယ်လို့အဲ့တော့ဥပဇင်ကအလုသမာတရားထိုင်ပြန်တော့လေတဲ့မျက်စိကြီးတွေဖွင့်ပြီးတော့ဥပဇင်မနေ့ကတော့ကြည့်လိုက်တဲ့အချိန်ကမှတရားထိုင်လိုက်တဲ့ဆိုတော့မျက်စိတွေဖွင့်ပြီးတော့တချို့လည်းဒီလိုနေတယ်ဒီလိုမလုပ်ပါဘူးစိတ်အလုပ်တွေနိဗ္ဗာန်သွားတဲ့လမ်းကြီးထိုင်တဲ့အချိန်ခါမှာခန္ဓာ၅ပါးယုံနာတရားဘုရားလည်းလှူတယ်ခန္ဓာ၅ပါးယုံနာတရားကိုကမ္မထမ်းပြတဲ့ဆရာဦးလည်းလှူတယ်အယုတ်ကြည်ကြည်အရေးခံလူသိရင်သိမသိတရားဒီတစ်ထိုင်နဲ့တော့ငါစမ်းကြည့်အောင်မယ်လို့ဆိုပြီးတော့သိရင်လည်းသိရောငါခန္ဓာ၅ပါးဒါနဥပပါရမီလည်းဖြစ်သွားသီလဥပပါရမီလည်းဖြစ်သွားအောင်သီလပရမတ္ထပါရမီဖြစ်သွားအောင်ဒါနပရမတ္ထပါရမီဖြစ်သွားအောင်ပါရမီအပြား30ဖြစ်သွားအောင်အဲ့ဒီလိုအယုတ်ကြည်ကြည်အရေးခံဆိုပြီးတော့သရဝရိယတတိသမာဓိပညာဘုံ၅ပါးလက်ကင်ထားပြီးတော့တရားထိုင်တဲ့အချိန်ကနေလန်းလာထိုင်တယ်တထိုင်နေနဲ့လည်းအပေလွတ်တယ်တရားဆိုတာကဘာကြောင့်လဲတဲ့တည်ငါယုံနာဟာဖြင့်အခုလာရောက်တဲ့တရားတော်မှလေအသေးအကျင့်ခိုင်းတာနိဗ္ဗာန်ရဖို့မဟုတ်သေးဘူးတရားထိုင်တဲ့အချိန်ခါမှာအသေးအကျင့်ခိုင်းတာသေတတ်ဖို့ဟာကိုဒီဝေဒနာကတော့သတ်မှာသေလို့ရှိရင်ဘုရားကလည်းအထင်ရှားဟောတာဘယ်လိုဟောတာလဲပထဝီဓာတ်တဲ့အာဟောဓာတ်တဲ့တေဇောဓာတ်တဲ့ဝါယောဓာတ်တဲ့ဓာတ်ကြီး၄ပါးရှိတော့ဘုရားကဟောထားတာကပထဝီဓာတ်အခုလာရောက်တဲ့တရားတော်မှလေပထဝီဓာတ်ကသတ်မဲ့ပုဂ္ဂိုလ်လည်းပါမယ်အာဟောဓာတ်ကသတ်မဲ့ပုဂ္ဂိုလ်လည်းပါမယ်တေဇောဓာတ်ကသတ်မဲ့ပုဂ္ဂိုလ်လည်းပါမယ်ဝါယောဓာတ်ကသတ်မဲ့ပုဂ္ဂိုလ်လည်းပါမယ်ဓာတ်ကြီး၄ပါးကတော့တဘာမှသတ်ဒီဓာတ်ကြီး၄ပါးကရှားမယ်မဟုတ်ဘူးမညာဘူးသတ်လိမ့်ပထဝီဓာတ်ကသတ်မဲ့ပုဂ္ဂိုလ်ကျတော့တောင့်တင်းပြီးတော့တခါတည်းထုံကျဲကြိုက်ခဲပြီးတော့မရှိမဆတခါတည်းမေးရိခိုက်ပြီးတော့စကားမပြောနိုင်မင်းနဲ့သေအာဘောသတ်မဲ့ပုဂ္ဂိုလ်ကျတော့ရင်နဲ့နှလုံးထဲကြပ်ပြီးတော့မရှူနိုင်မကဲနိုင်ပြီးတော့ဘယ်ကအစ်စ်ထွက်ရမှမသိဘူးနဲ့သေတေဇောကသတ်မဲ့ပုဂ္ဂိုလ်ကျတော့အော်ဟစ်ပြီးတော့တခါတည်းပူလာကြီးလောင်လာကြီးရေးပေးပါမကယ်နိုင်ကြတော့ဘူးလားဆိုပူလောင်သေးဝါယောကသတ်မဲ့ပုဂ္ဂိုလ်ကျတော့ယထာစီရင်လည်းသေမယ်သင်္ဘောစီရင်လည်းသေမယ်လက်ဖြစ်လေးမြန်စီရင်လည်းသေမယ်အိမ်သာတည့်ရင်လည်းသေမယ်ခြံအောင်နဲ့အိမ်နေရင်လည်းသေမယ်လေဖြတ်ရင်အနံ့မြန်တယ်မိုးတယ်ဆိုပြရင်အောင့်တယ်ဆိုသေရောတခါလေကအနံ့မြန်ဒါကြောင့်မလို့အခုလာရောက်တဲ့ဒကာတော်မတွေတရားတစ်ထိုင်ဟာကိုဒိဋ္ဌိပြုတ်တလားမပြုတ်တလားဆိုတာညောင်းနေညာတယ်ဆိုတဲ့ဥစ္စာအစွန်းနှစ်ပါးလွတ်သလားမလွတ်သလားဆိုတဲ့ဥစ္စာလူကလေးနဲ့သေလူတယောက်မှမဖြစ်တဲ့လမ်းစဉ်တွေကိုခုနခမောင်ကလည်းပြောသွားခမောင်ဆရာတော်က
ဘာကြောင့်လဲပရာဇာကြီးဥပမာလေးခင်းပြီးတော့အဲ့တော့တစ်ဆက်တစ်ပါးသောမိတွေလောင်ကျွမ်းနေတဲ့ဥစ္စာကိုအစွန်းနှစ်ပမလွတ်ဘူးတန်တရာရှိအစွန်းနောက်ဆုံးမလွတ်ဘူးဘယ်လိုတန်တရာရှိအစွန်းနောက်ဆုံးမလွတ်တယ်လဲတဲ့ဥပမာလေးတွေသူကတော့ပရိယပညာရှင်ပုဂ္ဂိုလ်ကြီးဆိုတော့ဥပမာလေးတွေဆောင်းဆောင်ပြီးတော့သူကဟောသွားဘယ်လိုဆောင်းသွားလဲမီးဆိုတာကကျေးဇူးတင်ရမယ်အရာဝတ္ထုလည်းရှိတယ်တဲ့ကျေးဇူးမတင်မဲနဲ့ဒေါသဖြစ်ဖို့ဟာလည်းရှိတယ်တဲ့မီးဆိုတာကတော့အနုထမင်းတွေပါတွေချက်တယ်ရေနွေးတွေပါတွေကြိုတော့သူမီးကျေးဇူးတင်ရအိမ်နေမီးလောင်တော့တယ်မလောင်တဲ့ခြင်းဒေါသဖြစ်တယ်အဲ့တော့ဒါကြောင့်မလို့အဲ့ဒီလိုဥပမာဆောင်ပြီးတော့ခမောင်ဆရာတော်ဘုရားကလည်းဟောသွားတယ်အဲ့တော့ဗရာဇာကြီးဟာလည်းသူနည်းသူစွာပဲတဲ့တကား6ပေါက်ကမျက်စိပေါက်ကယာကမိဒေါသမိမောဟမိဒီတစ်ဆက်တစ်ပါးသောမိတွေတောက်လောင်ပြီးတော့တခါတည်းဗရာဇာရှာလောင်ကျွမ်းသွားအဲ့တော့ဘုရားရှင်ကိုတော်မြတ်နဲ့တွေ့တဲ့အချိန်ခါကျတော့မျက်စိပေါက်ကလည်းတစ်ဆက်တစ်ပါးသောမိတွေလောင်ကျွမ်းတာအေးပြီးငြိမ့်အေးသွားဒါကြောင့်မို့ပုရုษေများတကား6ပေါက်အာယုံကအာယုံ6နဲ့တိုက်ခိုက်တိုင်းဘယ်လိုဖြစ်တယ်လဲဆိုတော့ပုရုษေများတကားကြီးပြောပါဗျာမျက်စိနဲ့မြင်လိုက်တဲ့အချိန်ခါပုရုษင်တို့ဤမျက်စိမှာတဏှာကိတ်အောင်မနေဘူးလားကိတ်အောင်နေပါလေဗျာပုရုษင်တို့ဤနာဟာတဏှာကိတ်အောင်မနေဘူးလားအမြဲကိတ်အောင်ပါလေပုရုษင်တို့ဤနှာခေါင်းမှာတဏှာကိတ်အောင်မနေဘူးလားကိတ်အောင်နေပါလေဗျာပုရုษင်တို့ဤပါးစပ်မှာတဏှာမကိတ်အောင်ဘူးလားကိတ်အောင်နေပါလေဗျာပုရုษင်တို့ဤကိုယ်မှာတဏှာမကိတ်အောင်ဘူးလားကိတ်အောင်နေပါလေဗျာပုရုษင်တို့ဤမနောမှာတဏှာမကိတ်အောင်ဘူးလားကိတ်အောင်နေပါလေဗျာပုရုษင်တို့မြည်စီမှာတကား6ပေါက်အာယုံကအာယုံ6နဲ့တိုက်ခိုက်တိုင်းမျက်စိကလည်းတဏှာကိတ်အောင်နေတကကြီးမှန်ပါတယ်ဗျာနားပေါက်ကလည်းတဏှာကိတ်အောင်နေမှန်ပါတယ်ဗျာနှာခေါင်းပေါက်ကလည်းတဏှာကိတ်အောင်နေမှန်ပါတယ်ဗျာလျှာပေါက်ကလည်းတဏှာကိတ်အောင်နေမှန်ပါတယ်ဗျာကိုယ်ပေါက်ကလည်းတဏှာကိတ်အောင်နေမှန်ပါတယ်ဗျာမနောပေါက်ကလည်းတဏှာကိတ်အောင်နေမှန်ပါတယ်ဗျာအရိယာများကတော့မျက်စိကလည်းတဏှာငြိမ်းအေးတယ်ငြိမ်းပါလေဗျာမငြိမ်းဘူးလားငြိမ်းပါလေဗျာအစွန်းနှစ်ပါလွတ်တယ်လေလွတ်ပါလေဗျာဒိဋ္ဌိတဏှာအစွန်းနှစ်ပါလွတ်တော့ငြိမ်းအေးမနေဘူးလားငြိမ်းအေးချမ်းသာပါလေရှေ့အစွန်းနောက်အစွန်းနဲ့မှန်ပါဗျာရှေ့အစွန်းနောက်အစွန်းဆိုတာဒိဋ္ဌိနဲ့တဏှာပြောတာမှန်ပါလေဗျာမျက်စိနဲ့မြင်စေမှာဒိဋ္ဌိနဲ့တဏှာမှန်ပါလေဗျာနားနဲ့အသံမှာကြားလိုက်တဲ့ကဒိဋ္ဌိနဲ့တဏှာမှန်ပါလေဗျာနှာခေါင်းနဲ့အနံ့နဲ့ထိမှန်လိုက်တဲ့ကဒိဋ္ဌိနဲ့တဏှာမှန်ပါလေဗျာလျှာနဲ့ရတာနဲ့စားလိုက်တဲ့ကဒိဋ္ဌိနဲ့တဏှာမှန်ပါလေဗျာကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့ကဒိဋ္ဌိနဲ့တဏှာမှန်ပါတယ်ဗျာမနောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့ကဒိဋ္ဌိနဲ့တဏှာမှန်ပါတယ်ဗျာဒီဒိဋ္ဌိနဲ့တဏှာမှအစွန်းနှစ်ပါးမလွတ်တဲ့ပုဂ္ဂိုလ်မှန်သမျှကတော့တကားကြီးမြေကြီးကနေပြီးတော့ဘဝကြီးအောင်ပုံးလို့တော့အလှကကယ်နိုင်အောင်မလားမကယ်နိုင်ပါဘူးဗျာကြောင်းသွားပြီးတော့နစ္ဆဂိတဝါဒိတကလည်းသီလလည်းကယ်နိုင်အောင်မလားလုံးဝမကယ်နိုင်ပါဘူးမကယ်နိုင်ပါဘူးမျက်စိပေါက်ကဒိဋ္ဌိတဏှာအစွန်းနှစ်ပါးသံဃာရှိအစွန်းနောက်ဆုံးမှမလွတ်တဲ့ပုဂ္ဂိုလ်မှန်သမျှကတော့လူကတိနဲ့သေလူတယောက်ဖြစ်ပါအောင်မဖြစ်နိုင်ပါဘူးဗျာဒါနကလည်းကဲမကယ်နိုင်မကယ်နိုင်ပါဗျာသီလကရောမကယ်နိုင်ပါဘူးဗျာနော်အနော်ဘာကြောင့်လဲဒိဋ္ဌိနဲ့တဏှာအစွန်းနှစ်ပါးမလွတ်လို့တကကြီးမလွတ်လို့ပါနော်လွတ်ရင်ရပါလေရပါတယ်နော်အကျိုးပေးတော့မှာပေါ့အကျိုးပေးပါလေဒါနတို့သီလတို့ဆိုတဲ့ကတကကြီးအကျိုးပေးမလို့သူကစောင့်တယ်ပေးဖို့စောင့်တယ်နော်မှန်ပါဒါနတို့သီလတို့ဆိုတဲ့ကအပယ်လေးပါကြာရောက်တဲ့ကံနေမဟုတ်ဘူးဗျမှန်ပါဗျာနော်ဒါနတို့သီလတို့ဘာဝနာတို့ဆိုတဲ့ဥစ္စာကကံတရားကယ်ဖို့စောင့်နေပါလေကယ်ဖို့စောင့်နော်မှန်ပါဗျာသူတို့ကအပယ်လေးပါပို့စီတတ်တဲ့ကံနေမဟုတ်ဘူးမှန်ပါဗျာနော်အပယ်လေးပါပို့စီတတ်တဲ့ကံကဘယ်ကံလဲတဲ့ဒိဋ္ဌိမှန်ပါဗျာမျက်စိကမြအယူမှအမှတ်မှအတိမလဲမှားသွားလိမ့်ပြီဆိုရင်တခါကြီးအပယ်တန်းကြတယ်တန်းကြပါလေတခါကြီးတို့ဥပဇင်တို့ဒါနအာကိုထားလို့ဒါနကလာကယ်နိုင်လေလားမကယ်နိုင်ပါဘူးဗျာကြောက်သွားပြီးတော့နေသာဂီတာဝါရိတာဝိသုကာဒသနာမာလကန္တာဝိလိပနာဓာရဏမန္တနာဝိပုရဏဌာနာဝေရမဏိတိခါပရံသမာရိယာမိအဲ့ဒီသီလလည်းကယ်နိုင်သေးလားမကယ်နိုင်ပါဘူးဗျာနော်ဘာကြောင့်မကယ်နိုင်လဲတဲ့မျက်စိကနေပြီးအမြင်မှားအယူမှားအသိမှားမှန်ပါဗျာနားပေါက်ကလည်းအမှားကြားအမှားသိ
နော် မှန်ပါဗျာ အသာနဲ့ကြားလိုက်ကအယူမအမမအတိမ မှန်ပါဗျာ တကား6ပေါက်ကအမြင်မအယူမအတိမတွေ မှန်ပါဗျာ အဲ့ဒီဒိဋ္ဌိကြီးကနေပြီးအပယ်တွန်းချလိုက်တော့ဒါနကလည်းမကယ်နိုင် မကဲနိုင်ပါဘူးဗျာ သီလကလည်းကယ်နိုင်သေး ကဲ လား နိုင်ပါဘူးဗျာ မကယ်နိုင်တော့ဘူးတဲ့ မှန်ပါဗျာ အပယ်လေးပါးတွန်းချတာကဒိဋ္ဌိ မှန်ပါဗျာ ဒါနကတွန်းချသည်မဟုတ် မဟုတ်ပါဘူးဗျာ သီလကတွန်းချသည်မဟုတ် မဟုတ်ပါဗျာ နော်အပယ်လေးပါးတွန်းချတာကမျက်စိကမမြင်အပ်တဲ့တရားသွားမြင်လိုက်လို့ မှန်ပါတယ်ဗျာ မသိအပ်တဲ့တရားသွားသိလိုက်လို့ မှန်ပါတယ်ဗျာ နော်မကြားအပ်တဲ့တရားမသိအပ်တဲ့တရားမနာအပ်တဲ့တရားမသိအပ်တဲ့တရားမစားအပ်တဲ့တရားမသိအပ်တဲ့တရားမထိအပ်တဲ့တရားမသိအပ်တဲ့တရားဒီတရားနှစ်ပါးကိုမရှိတရားတွေသွားပြီးမြင်ပြီးမရှိတရားတွေသွားသိ မှန်ပါတယ်ဗျာ အဲ့ဒီတော့ဒိဋ္ဌိဖြစ်ပြီးတော့အပယ်လေးပါကြာ မှန်ပါဗျာ နော်ဒါနကလည်းပုတ်စီမဟုတ်ပါဘူး မှန်ပါဗျာ သီလကလည်းပုတ်စီမဟုတ်ပါဘူး မှန်ပါဗျာ တချို့ပြောလိပြောတာရှိတယ်တခါကြီးဝိပဿနာသမားတွေကဒါနကဲတယ်ဒါနကိုပယ်တယ်သီလကိုပယ်တယ်လို့ပြောဆိုတယ်တခါကြီး အထင်နဲ့ပြောတာပါ အထင်နဲ့ပြောနော် မှန်ပါဗျာ ကိုယ်လည်းဘာမှမလုပ်ဘူး ဘာမှမသိပါ နော်သမုဒ္ဒိသစ္စာအနေနဲ့နယ်မြေကပြောလိပြောတာရှိတယ် ပြောလေးရှိပါတယ်ဗျာ အရိယသူတော်ကောင်းကဒါနလည်းမပယ်ဘူးတခါ မ ကြီး ပေးပါဘူးဗျာ သီလလည်းမပယ်ဘူး မပေးပါဘူးဗျာ ဘာမှပယ်တာမဟုတ်ဘူး အခုမှမပေးပါဘူး နော် မှန်ပါဗျာ ဘာလဲတဲ့ကံတရားဉာဏ်တရားကံတရားဆိုတာသမုဒ္ဒိသစ္စာ မှန်ပါဗျာ ဉာဏ်တရားဆိုတာပရမတ်သစ္စာ မှန်ပါတယ်ဗျာ သမုဒ္ဒိသစ္စာပရမတ်သစ္စာကံနဲ့ဉာဏ်နဲ့ကံနဲ့ကတ္တကွဲအောင် ကာနဲ့ကတာခွဲရပါတယ် နော်ကံနဲ့ကတ္တရမှမသိလို့ရှိရင်အမြတ်ဆုံးတရားရပါဘူး မရနိုင်ပါဘူးဗျာ အဲ့လိုကံနဲ့ကတ္တသိရမယ်ဆိုတဲ့ဥစ္စာကလည်းကံနဲ့ကတ္တသိတာကဒါကကြီးအရိယာမသိတာ အရိယာမသိပါတယ် ပုရုษေသိပါ မသိပါဘူးဗျာ ကံနဲ့ဖြင့်ကံနဲ့ကလုံးနဲ့သိ မှန်ပါဗျာ အဲ့တော့ကံနဲ့ဉာဏ်နဲ့နှစ်ခုတွဲပြီးသိတဲ့ဥစ္စာကအရိယာများမှသိတာ မှန်ပါ မျက်စိဘောက်ကမြင်လိုက်တဲ့အချိန်ကကံနဲ့ဉာဏ်နဲ့နားနဲ့အသာနဲ့ကြားလိုက်တယ်ကကံနဲ့ဉာဏ်နဲ့ မှန်ပါဗျာ နှာခေါင်းနဲ့အနံ့နဲ့ထိမှန်လိုက်တယ်ကလည်းကံနဲ့ဉာဏ်နဲ့ မှန်ပါတယ်ဗျာ လျှာနဲ့ရတာနဲ့စားလိုက်တယ်ကလည်းကံနဲ့ဉာဏ်နဲ့ မှန်ပါတယ်ဗျာ မနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တယ်ကလည်းကံနဲ့ဉာဏ်နဲ့ မှန်ပါတယ်ဗျာ မျက်စိကမြင်လိုက်တာကံနဲ့ဉာဏ်နဲ့ဆိုတာတခါကျကံနယ်ကဘယ်လိုအမြင်လဲဉာဏ်နယ်ကဘယ်လိုအမြင်လဲဆိုအမြင်အသိကတစ်မျိုးရှိတယ် ရှိပါတယ်ဗျာ နော်နှစ်မျိုးရှိလိုက်တော့အဲ့တော့ကံနယ်ကအမြင်ကဘယ်လိုမြင်လဲပညာမြင် မှန်ပါဗျာ ဉာဏ်နယ်မြင်တာကပရမတ်မြင် ပရမမြင်ပါဗျာ ပညာပရမတ်နှစ်ခုဆက်ဆက်ပြီးမြင်လိုက်တော့ကံကတ္တကွဲမတော်ဘူးလား ကွဲပါတယ်ဗျာ အဲ့ဒီလိုကံနဲ့ကတ္တကိုလည်းကွဲဖို့အရေးကြီး အရေးကြီးပါဗျာမှန်ပါ ကံနဲ့ကတ္တမကွဲသမျှဆိုလို့ရှိရင်တကအကြည့်ပုရုဇဉ်တို့အမြင်ပဲဖြစ် မှန်ပါဗျာ အဲ့တော့ကံရဲ့ဉာဏ်ရဲ့နှစ်ဌာနမြင်ရနော် မှန်ပါ အဲ့တော့အရေးကြီးဆုံးချက်ကဒဝယ်မြို့သူမြို့သားဟာဥပဇင်းကတော့အမတန်ဒီမဲ့အလုတ်ကိုလုံနေချင်ပါတယ်လို့ မှန်ပါဗျာ ပညာသိလေးနေကြတော့မနေနဲ့ မှန်ပါ ဒီကနေ့စစ်တဲ့အော်ဟဲ့သေးရ မှန်ပါဗျာ အော်ဟဲ့သေးပြီဆိုရင်လူကတိနဲ့သေလူတယောက်မှဖြစ် မလွတ်နိုင်ပါဘူး နော် မှန်ပါ ဘာကြောင့်လူတယောက်မှမဖြစ်တယ်လဲလို့ဆိုလို့ရှိရင်တကကြီးတချို့တော့လည်းတကကြီးဒါနလေးသီလလေးနဲ့ဒါလေးနဲ့သေတယ်နေတယ်တက ဒါ ကြီး နဲ့တင်းနေနေပါလေ ဒိဋ္ဌိဆိုတာမပြုတ်သမျှကာလပတ်လုံးတကကြီးအပေကစိတ်မချ ဦးစားမကွဲပါဘူး ဥစ္စာမကွဲဘူးနော် မှန်ပါဗျာ အဲ့လိုမြတ်စွာဘုရားလက်ထက်ကလည်းတကကြီးဒါနလေးနဲ့တင်းတိမ်ပြီးတော့မြတ်စွာဘုရားပြိဋိနိဗ္ဗာန်ပြုတ်သွားပြီးအနှစ်1800လောက်မှာသံဃာယရဏတင်နဲ့အာသောကမင်းကြီးများမကြဘူးလား လူအများကြီးပြေးတော့ပါတယ် အလူအများကြီးပဲ မှန်ပါဗျာ သူ့တဲ့လှူတဲ့ပုံကများရှိပါသေးလား ရှိပါဘူးဗျာ ဇေဒီပေါက်8400တောင် မှန်ပါတယ်ဗျာ ရေကံပေါက်8400တောင် မှန်ပါတယ်ဗျာ နော် မှန်ပါ ကျောင်းပေါက်8400တောင် မှန်ပါဗျာ နော်ဒါတွေလှူသွားရတဲ့ခိတ္တိမသားတွေသားသူ့သားတွေသူ့သမီးတွေသူ့သားသူ့သမီးကယဟန္တာတွေ ညာနာတွေပါဗျာ နော်ဒိဋ္ဌိမပြုတ်တော့တကားကြီးလေသေဂာနိဆဲဆဲမှာဘယ်ဟာလေးတဲ့ဘယ်ဟာလေးကိုသွားပြီးတော့မရှိတဲ့တရားသွားသိမရှိတဲ့တရားသွားပြီးသိလိုက်တာတကားကြီး မရှိပါဗျာ ဘယ်လိုသိလိုက်တယ်လဲသေဂာနိဆဲဆဲကြတော့သူတို့အတိတ်ကသိနေတဲ့အသည့်ကိုတကားကြီး မှန်ပါဗျာ အတိတ်ကသိနေတဲ့အသည့်ကမရှိတဲ့ဥစ္စာကိုရှိတယ်လို့ထင်ပြီးတော့သူသွားပြီးတော့နံတရားသွားညွှန်လိုက်တာတကား မှန်ပါဗျာ ညွှန်လိုက်တယ်သေဂာနိဆဲဆဲကြတော့တေဇောတလောင်တယ်ဓမ္မရဲ့တကားကြီး မှန်ပါဗျာ တေဇောတလောင်တော့ယင်းနေနှလုံးတွေပူးလာတယ်ဓမ္မရဲ့ မှန်ပါ ယင်းနေနှလုံးတွေပူးလာတော့တေဇောတလောင်လာတဲ့အချိန်ခါကျတော့အဲ့ဒီမှာသွားပြီးတော့စိတ်ကလေးကလာရဂတိသွားပြီးညွှန်လိုက်ပြီးတကကြီး မှန်ပါဗျာ လာရဂတိဘယ်လိုလဲတဲ့အနောလောကကြီးမှာနော့နဲ့သပကြီးသေးချီလေးနဲ့တောက်လိုက်ရရဲ့ငါရင်ထဲကအေးမှာပဲလို့ဒီလိုသွားပြီးတော့ဝေဒနာဘောကိုသွားပြီးဆွဲလာတယ် ဥပါဒံကတ်တော့ပါ ဥပါဒံကသွား မှန်ပါဗျာ ဝေဒနာကိုတဏှာကုသွားတာ ကူးတော့ပါကြီး ဝေဒနာတဏှာကုသွားတော့သူ့မှာဆွဲလန်းခြင်းမရှိတဲ့တရားကိုရှိတယ်လို့သွားပြီးတော့တခါတည်းကိုသပကြီးသေးချီကိုတောက်လိုက်ရလို့ရှိရင်ဖြင့်သူ့ဝေဒနာပျောက်ကင်းလိမ့်မယ်ဆိုပြီးတော့သူ့မှာ
မြဒီချမ်းသာမဲလို့ဒီစိတ်ကလေးဖြစ်သွားတယ်အဲ့ဒါဒိဋ္ဌိကြီးဖြစ်သွား မှန်ပါဗျာ နော် မှန်ပါဗျာ အဲ့ဒါတကကြီးသေကံကြီးစဲစဲကြတော့တေဇောတက်လောင်ကျွမ်းလာတဲ့အချိန်ခါကျတော့အာသောကမင်းကြီးလှူလိုက်တဲ့ဥစ္စာကနေတာမှာမဟုတ်ပဲနော်စေဒီပေါင်းက8400ရေကမောင်းက8400ကျောင်းပေါင်းက8400ကံမောင်းက8400ခုနှစ်ရက်ခုနှစ်လေးကိုတကာကြီးပြုတ်လိုက်တဲ့တကာတဲ့ကိုဘုရားအမွေတော်ခံယူလိုက်တာနော် မှန်ပါအများကြီးပါ သေကံကြီးစဲစဲကြတော့တကာကြီးနာငလေးကိုသွားပြီးတော့ဒီမဲ့ဒိဋ္ဌိမပြုတ်တော့သမာဓိမရှိတော့ပညာမဖြစ်တော့ပြောတယ် မှန်ပါဗျာ သေကံကြီးစဲစဲကြတော့ခန္ဓာ၅ပါးယုံနာတရားပြတ်တော့မယ်ဆိုတော့အခုယင်နဲ့နှလုံးနဲ့ပူလာတဲ့အချိန်ခါကျတော့အခုနေများစပကြီးသေးကြီးနဲ့နှုတ်လေးနဲ့ငါတောက်လိုက်ရလို့ရှိရင်စပကြီးသေးကြီးကလည်းမရှိနော်စပကြီးသေးကြီးလေးတောက်လိုက်ရလို့ရှိရင်ပြည့်ငါယင်နဲ့အေးတော့မှာပဲဆိုဆွဲလာရင်သက်ကရဒိဋ္ဌိဖြစ်တော့ ဖြစ်သွားပါပြီ ခန္ဓာ၅ပါးယုံနာတရားပြတ်တော့တကားကြီးစပကြီးရဲ့လို့တင်ညာပါသွားလို့စပကြီးကြီးသွားဖြစ်ပြီတကား ဖြ ကြီး စ်ပါပြီပိတ်တာဖြစ်ပါ ပိတ်တာဖြစ်ပြီ မှန်ပါဗျာ ဒါနကဲနိုင်သေးလား မကဲနိုင်ပါဘူးဗျာ ကြောက်သွားပြီးနစ္စဂီတဝါရိတကဲနိုင်သေးလား မကဲနိုင်ပါဘူးဗျာ နော် မှန်ပါ စိတ်ကဒီမဲ့ဒိဋ္ဌိကြီးကပို့လိုက်ပြီ ပို့လိုက်ပါပြီ စပကြီးဆဲကြီးကအေးတယ်ဆိုတဲ့အယူမအတိမအမှမဖြစ်သွားမလား မှန်ပါဗျာ နော်ဝေဒနာတဏှာကူးမသွားဘူးလား ကူးသွားပါပြီဗျာ အစွန်းနှစ်ပါးလွတ်လား မလွတ်ပါဘူးဗျာ ရှေးအစွန်းနောက်ဆုံးသံဃာရှေးစွန်းနောက်ဆုံးမလွတ်တော့ မလွတ်ပါဘူးဗျာ နံကလေးကတည်ငြိမ်အောင်သမာဓိဧကဂရမရအောင် မရှိပါဘူးဗျာ နော်အသေးတက်ဖို့ဟာလည်းကြည့်မထား မဖြစ်ပါဘူးဗျာ ကြည့်မထားတော့သေကံဤစဲစဲကြတော့စပကြီးသဲကြီးကိုဆွဲလာတော့ တွဲသွားပါပြီ တဏှာဖြစ်မနေဘူးလား ဖြစ်သွားပါပြီ လောဘဖြစ်မနေဘူးလား ဖြစ်သွားပါပြီ လောဘဖြစ်တော့အယူမအမှမဒီလောဘဖြစ်တာဘာကြောင့်လဲတဲ့မိစ္ဆာဒိဋ္ဌိကြောင့်လောဘဖြစ် မှန်ပါ နော်အဲ့ဒီဒိဋ္ဌိကြီးကအပေပို့လိုက်တော့ဒါနကလည်းမကယ်နိုင်ဘူး မကဲနိုင်ပါဗျာ သေဒီပေါက်8400အောင်ကယ်နိုင်သေးလား မကဲနိုင်ပါဘူးဗျာ ရေတွင်းပေါက်8400အောင်ကယ်နိုင်သေး မ လား ကဲနိုင်ပါဘူးဗျာ ကျောင်းပေါက်8400အောင်ကယ်နိုင်သေးလား မကဲနိုင်ပါဘူးဗျာ နော်မကယ်နိုင်တော့ဘူးအဲ့ဒါသူသမီးတွေသူသားတွေကဒီမှာယဟန္တာတွေမို့လို့တကကြီးသွားပြီးတော့နင်လန်းကလည်းချုပ်ပြေးလို့နတ်ပြည်သွားနိုင်တာ မှန်ပါ နော်ဒါနကလည်းမကယ်နိုင်ဘူး မကဲနိုင်ပါဘူးဗျာ မကယ်နိုင်တော့ကဲသီလကလည်းကယ်နိုင်သေးလား မကဲနိုင်ပါဘူးဗျာ ကဲသီလမကယ်နိုင်တဲ့ဥစ္စာဒိဋ္ဌိမပြုတ်တော့ပြောတယ်နော်ဒိဋ္ဌိမပြုတ်တော့တဲ့တကကြီးကတ္တမဘုရားလက်ထက်ကတကကြီးယဟန်ကြီးတစ်ပါးရှိ အမိတ်ရှိပါဗျာ အနှစ်2000စောင့်ထိန်ထားရတဲ့တကကြီးရဲ့အနှစ်2000စောင့်ထိန်ထားတဲ့သီလဟိုတုန်းကတော့ကတ္တမဘုရားလက်ထက်တုန်းကတော့အနှစ်သက်တမ်းကရှည်တာဟုတ်တယ် ပေါင်းကများပါတယ် နှစ်ပေါင်းမှများနော် မှန်ပါပြီ နှစ်ပေါင်းများတော့သီလတွေစောင့်တည်ထားရတဲ့ဘုရားဝိနည်းသိက္ခာပုဒ်ပါတခါတည်းကိုထိမ့်သိမ့်စောင့်ရှောက်ပြီးတော့တခါတည်းတောမှနေတာဟုတ်တယ် မှန်ပါဗျာ အဲ့တော့တောထဲမှာတခါတည်းကိုဘုရား229သွဲသောသိက္ခာပုဒ်ထိမ့်သိမ့်စောင့်ရှောက်နေတဲ့ယာကြီး မှန်ပါဗျာ အနှစ်2000စောင့်ထိန်ထားတဲ့သီလ မှန်ပါဗျာ နော် မှန်ပါဗျာ အဲ့တော့ဘုရားကဘယ်ဟာလုပ်ရင်ဘယ်လိုအာဘဖြစ်ရဘယ်ဟာလုပ်ရင်ဒေသနာကြားရမယ်ဆိုတဲ့ဥစ္စာကိုဘုရားကပြည့်ညတ်တော်ထားတာဟုတ်တယ် ထားပါတယ်ဗျာ အဲ့တော့ပြည့်ညတ်တော်ထားတဲ့အချိန်ခါကျတော့အဲ့ဒီအနှစ်2000စောင့်ထိန်ပြီးတော့တခါတည်းယဟန်ကြီးဟာတောနေယဟန်ကြီးတခါကြီး မှန်ပါဗျာ အနှစ်2000စောင့်ထိန်တာတခါတည်းကိုရေချိုးမယ်ဆိုပြီးတော့ရေစိတ်ဆင်းလာတဲ့အချိန်ကလှေလေးပေါ်တက်လိုက် မှန်ပါဗျာ လှေလေးပေါ်တက်လိုက်တော့အဲ့ဒီတော့တခါကြီးလှေလေးကသူတက်လိုက်တော့လူ့သွားတော့တခါတည်းရောင်ပြီးတော့တခါတည်းကြာလိကလေးရောင်ဆွဲပြီးတော့ကြာလိကလေးကပြတ်သွားပါ မှန်ပါဗျာ ပြတ်သွားတော့ငါကြောင့်ပြတ်သွားတယ်လို့အဲ့ဒီဟာလေးဖြစ်တော့ မှန်ပါဗျာ ဆွဲလမ်းတော့ မှန်ပါ ယုံလည်းမသိဘူးနာလည်းမသိဘူး မသိပါဘူး ငါကြောင့်ပြတ်သွားတယ်လို့ငါကြောင့်ပြတ်တယ်ဆိုပြီးတော့ယုံနာမှမသိတဲ့ပုံကိုဟိုတခါ ဥ ကြီး ပ္ပါဒံကပ်ပါ နော်ဥပကပတ်တော့ကတ်သွားပြီ မှန်ပါဗျာ ငါကြောင့်ပြတ်သွားငါဖြင့်ကြည်သားပြည့်ပြင်ငါတောနေလို့ဘုန်းကြီးလည်းမရှိဘူးသိလည်းမရှိဘူး မှန်ပါ ဒေသနာလည်းမကြားရဘူး မှန်ပါ ဥပုပ်လည်းမပြုအောင် မှန်ပါဗျာ အဲ့ဒါဘုရားကဟောထားတယ်တကယ်အတိတ်ကိုလည်းမတွေးနဲ့ မှန်ပါ မရောက်သေးတော့အနာဂတ်စိတ်လည်းမမျှော်နဲ့ မှန်ပါဗျာ ပြစ္ဆုတ်ပံသိရမယ်လို့ဆိုတဲ့ဥစ္စာအဲ့ဒီယဟန်ကြီးဟာအနှစ်2000ဆောင်ထိန်ထားတဲ့သီလတွေသမျောလိုက်တဲ့သီလကြီးညာ မှန်ပါဗျာ နော် မှန်ပါ အဲ့ဒီအနှစ်2000ဆောင်ထိန်ထားတဲ့သီလကြီးနော် နင်းနာပါ နင့်နာလာပြောတယ် မှန်ပါ အဲ့တော့ဒိဋ္ဌိမပြုတ်တော့ပြောတယ် မှန်ပါ ခန္ဓာ၅ပါးယုံနာတရားပြတ်တော့မယ်ဆိုတော့အတိတ်ကိုလည်းမတွေးနဲ့မရောက်သေးတော့အနာဂတ်စိတ်လည်းမမျှော်နဲ့ ဗျာဟော ပြစ္ဆုတ်ပံပေါ်လာတဲ့ယုံနာသိရမယ်လို့ပြစ္ဆုတ်ပံပဲဟောတယ်ဘုရားက မှန်ပါဗျာ အတိတ်အနာဂတ်ကိုဆိုတာမရှိတဲ့တရားလေ ဗျာမဟုတ် အတိတ်ကိုတွေးရင်တုံလုံးမယ် မှန်ပါဗျာ မရောက်သေးတော့အနာဂတ်စိတ်ကိုမျောလိုက်လို့ရှိရင်ပြန့်လွင်သွားမယ် မှန်ပါဗျာ ပြစ္ဆုတ်ပံမှတဲ့ မှန်ပါဗျာ ဒီလိုဘုရားကဟောတယ်အဲ့တော့ခန္ဓာ၅ပါး
ယုံနာတရားပြတ်တော်မယ်ဆိုတော့အဲ့ဒီအနှင်းနှစ်သောင်းစောင့်ထိန်ထားတဲ့ယဟန်ကြီးဟာခန္ဓာနာယုတ်ပြတ်တော်မယ်ဆိုတော့တကားကြီးကြွားပြီးတော့အတိတ်တွေးလိုက်ပါရဲ့တွေးပါပြီဗျာငါဟာအနှင်းနှစ်သောင်းစောင့်ထိန်ထားတယ်ငါဘေဟာများပြုကျင့်ထားတဲ့အရာဝတ္ထုတွေရှိလဲအာဘမဖြေရတဲ့ဥစ္စာတွေဘာမြကြာမာသေးလဲဆိုပြီးအတိတ်ကိုသွားတွေးလိုက်မှန်ပါတွေးပါအတိတ်တွေးလိုက်တဲ့အချိန်ခါကျတော့မနောဒွါရသူလာရဂတိလှေလေးနဲ့ကြာလက်ကလေးကရေတဲ့လိပ်ပဲမနောဒွါရပေါ်လာအာယုပေါ်ပြီလာရဂတိဖြစ်တော့မယ်မှန်ပါဗျာနော်လာရဂတိမနောဒွါရစိတ်ထဲမြင်လာပြီမှန်ပါဗျာသူပြုတ်တဲ့ကံသူရတော့မယ်မှန်ပါသူဆောက်လုပ်ထားတဲ့အိမ်သူနေရတော့မှန်ပါဗျာနော်အဲ့ဒီယဟန်ကြီးဟာပြောတယ်မှန်ပါနော်မနောဒွါရတဲ့မှာအတိတ်ကိုတွေးလိုက်တော့သူပြုတ်ကျင့်ထားတဲ့မကောင်းတဲ့အာသိဏကသူဒိဋ္ဌိဆွဲနေတာဟုတ်ဆွဲပါပြီဆွဲနေတော့တကကြီးမနောဒွါရမှာကြွားပြီးတော့လှေလေးနဲ့ကြာလက်ကလေးလိမ့်ပဲနဲ့မျောလာတာလေးမြင်တော့ဩသူအတိတ်တွေးလိုက်တာကိုငါအာဘမဖြေရတဲ့ဥစ္စာအာဘမဖြေရတဲ့ဥစ္စာကလည်းဒီကြာလက်ကလေးကိုငါကြောင့်ပြတ်တယ်ဆိုတဲ့ဥစ္စာလေးအာဘမဖြေရတဲ့ဟာလေးဆွဲလာနေတာဒိဋ္ဌိကြီးကိုတန်တရားလေးဥပါဒံလေးနော်အဲ့ဒီတန်တရားလေးရှိလိုက်တဲ့ဥစ္စာဟာဖြင့်တကကြီးခန္ဓာ၅ပါးယုံနာတရားပြတ်တော့မယ်ဆိုတော့ငါအတိတ်ကအာဘမဖြေရတဲ့ဥစ္စာဘာမြကြံသေးတယ်လဲဆိုအတိတ်ကိုတွေးရောတွေးပြီဗျာအတိတ်တွေးလိုက်တော့တုံလုံးတော့မယ်တကကြီးတုံလုံးပါပြီပြစ္ဆုတ်ပံဝေဒနာဖြစ်လာတဲ့အခါဝေဒနာယုံနာပေါ်ကိုဧကကရာတည်နိုင်တဲ့ကာမဝဇ္ဇရကုသိုလ်စိတ်မဖြစ်ဘူးဖြစ်ပါဘူးမဖြစ်တော့ဘူးကာမဝဇ္ဇရစိတ်ဆိုတာစာစိတ်တွေတာသိချာမှန်ပါဗျာကာမဝဇ္ဇရကုသိုလ်စိတ်ယူပဝဇ္ဇရကုသိုလ်စိတ်အာယူပဝဇ္ဇရကုသိုလ်စိတ်သိရင်ပဲစိတ်နဲ့သိမလဲဆိုတော့ကုသိုလ်စိတ်နဲ့သိမယ်ပြောတယ်စိတ်ကရှိလေနော်ဒီစိတ်တွေကြတော့ဘယ်လိုမှမသိပါဘူးနော်အဲ့ဒါကြတော့ကာမဝဇ္ဇရယူပဝဇ္ဇရအာယူပဝဇ္ဇရဆိုစိတ်တွေတော့ဥပဒေတော့ဟိုသင်္ဒရာဒကမာကြီးလို့ပေါ့တေကြိုတွေကိုတော့ကြောင်းပြန်လာနေတာပဲအဲ့တော့အလောမှုစိတ်တော်မှုစိတ်ဆိုတော့မောမှုစိတ်ဆိုတော့ဒီစိတ်တွေတော့ရွတ်ပါရဲ့ဗျာသိရင်ပဲစိတ်နဲ့သိမလဲဆိုတော့သိမသိတော့ဘူးအကျင့်နဲ့မရှိတော့အကျင့်နဲ့မှမရှိခဲ့ဘူးစိတ်တွေတော့သိပါရဲ့စာစိတ်တွေမှန်ပါဘုရားသိတဲ့ဥစ္စာတွေတော့ရှောက်သိတာပဲမှန်ပါဗျာနော်ခန္ဓာကသဘာဝသိလားဆိုတော့တလုံးမှမသိပါဘူးအဲ့လိုသိတော့လူစိတ်သိရမှန်ပါဗျာအဲ့ဒီယဟန်ကြီးဟာအကျင့်နယ်ကမရှိတော့တကားကြီးရဲ့နော်အတိတ်ကိုတွေးလိုက်ရောတွေးလိုက်တဲ့တပြိုင်နက်တည်းဩဒါလေးတော့ငါအာဘလည်းမဖြေရသေးဘူးငါဖယားအာဘဖြေရမယ်ဆိုတဲ့ဥစ္စာငါအာဘတော့မဖြေရသေးဘူးမဖြေရတော့ဘူးဒီဟာလေးများငါခံရမလားလို့သံလျာရှိသွားလို့သံလျာရှိတော့သံဃာလေတော့မယ်သံလျာကြီးမြုပ်တော့မယ်လေပါကြီးအဲ့ဒီလိုသံလျာလေးရှိလိုက်တာတခါတည်းခန္ဓာလည်းပြည့်လဲသွားရောတခါကြီးအေရပတ္တနဂါမင်းကြီးသွားပြီးပိဋ္ဌာကြီးဖြစ်ပါဖြစ်ရှာပါပြီသီလကဲနိုင်လေးလားမကဲနိုင်ပါဘူးအနည်းနဲ့သောက်ဆောင်ထိန်းထားတဲ့သီလလေမကဲနိုင်ပါဘူးဗျာပိဋ္ဌာကြီးဖြစ်သွားပြီဖြစ်သွားပါပြီဗျာကဲနိုင်လေးရလားမကဲနိုင်ပါဘူးဗျာအဲ့ဒီတော့ဒကာကြီးတို့အိုးစင်းတို့ဟာဒကာကြီးရဲ့အဲ့ဒီသီလကကံသီလကကံဒါနနဲ့ကံသီလကအာကိုအားထားရမရကံပေါ်တဲ့အချိန်ခါမှအကျိုးပေးကံပေါ်တဲ့ခါကကျိုးနော်အဲ့ဒီတော့ဒကာကြီးရဲ့ဒါနအစသီလလည်းဘာဝနာအဆုံးဆိုတဲ့ဟာရှိသေးတယ်တကယ်ရှိပါသေးတယ်ကံဒါနကံသီလကံဘာဝနာမရှိပါဘူးအဲ့ဒါကကံပေါ်တဲ့အချိန်ကအကျိုးပေးနိုင်တဲ့တရားကြောင့်မို့လို့အနှင်းနဲ့တောက်ဆောင်ထိန်းထားတဲ့ကံသီလတွေကိုအတ္တနဲ့ထိန်းထားတဲ့သီလတွေကြောင့်မို့လို့အကျိုးမပေးနိုင်လို့တကကြီးဒီသီလကမကယ်နိုင်တော့ဘူးမှန်ပါဗျာအခုတည်းဒီတကကြီးမြတ်စွာဘုရားလက်ထက်ကြတော့ဒီမဲ့ဘုရားနဲ့တွေ့တာတောင်မှဒီပုဂ္ဂိုလ်ဒီအေရပတ္တနဂါမင်းကြီးကမကျွတ်ရှာဘူးဗျမှန်ပါဗျာနော်ပိဋ္ဌာသက်ကြီးကရှင်းပါပြီနော်ရှင်းပါပါအဲ့ဒီတော့တကကြီးဘယ်လောက်များစိုးဖို့ကောင်းလဲနော်နော်အနည်းနဲ့ပေါင်းတကကြီးရေညစာတွေလည်းမစားရဘူးမှန်ပါဗျာဗိုက်စပုတ်တွေလည်းမရှိရဘူးမရှိရပါဘူးဗျာဇပ်ပွဲကြီးတွေကြည့်ပြီးတော့ဒီလိုပိဋ္ဌာကြီးဖြစ်ရင်ကောင်းသေးရဲ့သိပါသေးတယ်လောကီအာယုကာမဂုဏ်တွေနဲ့လည်းပဲဒကမတွေနဲ့လည်းမနေရဘူးမှန်ပါနော်သမီးတွေသားတွေနဲ့လည်းမနေရဘူးအနည်းနဲ့ပေါင်းဆောင်ထိပ်ပြီးတော့တခါတည်းညစာမစားရဘဲနဲ့များအပေလေးပါကြပြီးပိဋ္ဌာကြီးဖြစ်ခံရတဲ့ဥစ္စာဘယ်လောက်နာဖို့ကောင်းတာအလုံးနစ်နာပါတယ်နော်ဘာကြောင့်ဒီလိုဖြစ်ရလဲဆိုတော့ဒိဋ္ဌိမပြုတ်လို့သန္တရာရှိစောနောက်တော့မလို့လို့နော်အဲ့ဒါကြောင့်မလို့တကခမောင်ဆရာတော်ဘုရားကြီးကဟောသွားတယ်တကမှန်ပါသန္တရာရှိစောနောက်ဆုံးလွတ်ဖို့အရေးကြီးတယ်မှန်ပါဗျာဥပဒေကတော့တကကြီးသန္တရာမြုပ်တဲ့တရားရှိရင်မမြုပ်တဲ့တရားရှိပါလေအဲ့ဒီတော့
တဝယ်မြို့သူမြို့သားတွေဥပဇင်းကတော့အပြောသမားမဟုတ်ဘူးအလုသမားအလုလုံမှကြိုက်ပါနော်အဲ့တော့ဥပဇင်းဟာအလုသမားသက်ကြီးဗျမှန်ပါဗျာအခုဟာကတရားဓမ္မများဥပဇင်းသိတဲ့အသိတွေကိုမဥပဇင်းကသာသနာခန္ဓာမညာပါဘူးဟောတာပဲနေရောညအရှင်ဘုရားဘာဆိုလားသူပြောလိုက်တာကျော်ဒီဘဝသားဆိုတာဘာဆိုလားပြောလိုက်တယ်ဥပဇင်းကိုပြောလိုက်တာသူကအခုတဝဲမြို့ကြီးကိုသူကယောဂီဟောင်းဖြစ်နေတော့သူအသိတွေကဟိုတုန်းကအသိမျိုးနဲ့အခုအသိနဲ့ကကွာခြားသွားတော့သူကဲ့သို့လို့သိကျင်တော့အခုတဝဲကသူ့မိတ်ဆွေနဲ့တခါဖြစ်ဆက်ပြန်တော့အကြောင်းအကျိုးတွေဖြစ်ပြန်တယ်တခါကြီးတဝဲကဝေတရားတွေဝေတရားနေများတော့အဲ့တော့တဝဲကတရားဓမ္မတွေသူတို့သိတယ်လို့သိပါသေးဆိုပြီးတော့တခါတည်းငွေကုန်ကြည့်ကြခံပြီးတော့တခါကြီးလေများနဲ့တင်ပြီးတော့တခါတည်းကိုတရားပွဲကြီးချတာတခါကြီးအကြောင်းတရားအကျိုးတရားဖြစ်တော့ငွေကုန်ကြီးကြခံပြီးတော့တခါတည်းဒုက္ခများပင့်ရတာတခါကြီးမှန်ပါဗျာနော်အဲ့တော့ငွေကုန်ကြီးကြခံပြီးပင့်ရတဲ့ပုဂ္ဂိုလ်ကသာသနာပြုတ်တဲ့ပုဂ္ဂိုလ်ကရှိပါလျက်သားနဲ့နေလားငါလားအပယ်လေးပါလွတ်အောင်မထိုင်ရဘူးဆိုလို့ရှိရင်တော့ဒါလည်းမတတ်နိုင်ဘူးပေါ့နော်အဲ့ဒီတော့အရေးကြီးဆုံးအချက်ကဦးဇင်းကအလုတ်သမားအပြောသမားမဟုတ်အလုတ်လုံးမှကြိုက်မှာမဟုတ်လို့အလုတ်လုံးကြပါလို့နော်အဲ့ဒီတော့ဒီညအဖို့မှာအလုတ်လုံးနေလုတ်ွက်ကလေးဟာထိုင်မှရဖို့အကြောင်းတရားအကျိုးတရားဉာဏ်နဲ့ပညာနဲ့သိဖို့ဟာကိုသဘောပေါက်ဖို့ဟာကိုစိတ်ကလေးတွေကိုတင်ပြသွားမယ်နော်ခုနတုန်းကခမုံဆရာတော်ကသောတာပန်ဟာတဲ့နာကိုကြည့်ရမယ်လို့ပြောတယ်မှန်ပါကဲစိတ်ကလေးတွေကြည့်တော့မယ်တခါကြီးမှန်ပါဦးဇင်းတို့တရားပေးခဲ့တယ်တခါကြီးမှန်ပါကျောင်းမှလည်းတရားပေးတာဘယ်လိုပေးခဲ့လဲဆိုတော့တခါကြီးအခုခေတ်ကြီးကဒီမဲ့တခါကြီးရက်နဲ့ဖော်ကာနဲ့အမြန်အလေးမြန်နေတယ်ကြီးမှန်ပါဗျာတဏှာကြီးကိုမိုင်ပေါင်း1500ပြန်နိုင်အောင်နော်မှန်ပါတဏှာကြီးကိုမိုင်ပေါင်းအခုလည်းပဲနောက်ပိတ်ဆုံးသာသနာအသက်တန်းလေးကတိုးတယ်တခါကြီးဒီကနေ့တည်မလားနှစ်ဖန်တည်လားမသိဘူးအလင်းအမြန်ဒီမဲ့ချက်စီရပါတခါကြီးမှန်ပါဗျာဝီဆိုရောက်ပေါ့နော်နော်ဟိုတိတ်တယ်သူပြောတယ်လို့ပေါ့လေဂျော်နီဝက်ကာမှန်ပါနော်အဲ့လိုပြောမြန်အောင်မှန်ပါနော်အဲ့တော့အခုနောက်ပိတ်ဆုံးသာသနာလဲတခါကြီးရက်လီမြန်စီးသလိုဝီဆိုရောက်သွားအောင်စီးရတယ်မှန်ပါဗျာအဲ့ဒီတော့ကျင့်ပုံကျင့်နည်းလေးဟာကိုသက်တောင့်သက်သာလေးနဲ့တော့မရဘူးအသေးတက်ဖို့ဟာကနဦးတော့ကျင့်ရမယ်တကယ်နော်ညာနဲ့ပညာနဲ့သဘောကွဲလဲအောင်နော်အဲ့တော့ဘုရားကသတိပဋ္ဌာန်၄ပါးရှိတယ်တကယ်မှန်ပါဗျာကနဦးယူလိုက်တကယ်ကြီးမှန်ပါဦးစင်းဟာသမထကတော့40ရှိမှန်ပါဗျာကြိုက်တာလောက်ကြတာပဲမှန်ပါဗျာအဲ့တော့တကယ်ကြီးဦးစင်းကလက်ဦးတုံးကယောဂီကိုသမထပေးတယ်မှန်ပါလက်ဖြင့်ကညကြတော့တကယ်ကြီးရဲ့တကားတဲ့ကိုနှလုံးနဲ့တင်ပြပြီးတော့တခါတည်းကိုတင်ပြသွားတာမှန်ပါဗျာစိတ်တွေကိုတရားသဘောပေါက်တာပြီဆိုတကကြီးအကုန်လုံးသိတယ်သိပါတယ်နော်ဘယ်လမ်းကထွက်မြဲဘယ်လိုဘယ်ကိုထွက်ပေါက်ရှိတာကြီးပဲဘယ်ကထွက်ရုပ်ပေါ်ကသွားတယ်ရုပ်ပေါ်ကထွက်သွားနာမ်ပေါ်ကသွားရင်နာမ်ပေါ်ကထွက်သွားလက္ခဏာ၃ပါးရှိတယ်ဘုရားကအနိစ္စဒုက္ခအနတ္တအတုပလက္ခဏာ၄ပါးရှိတယ်နော်အနိစ္စဒုက္ခအနတ္တဆိုတာကသောတာပန်ပေးဖို့မှန်ပါအတုပဆိုတာကသရဂါများအနာဂါများယဟန္တာများရတယ်လက္ခဏာမှန်ပါဗျာတဏှာတတ္တတရားမှန်ပါဗျာဒါကအနိစ္စဒုက္ခအနတ္တဆိုတာကသောတာပန်ဒိဋ္ဌိတတ္တတရားအဲ့ဒီတော့သောတာပန်ဒိဋ္ဌိတတ္တတရားကနံတရားနံကိုသတ်သွားနံပဲလို့လဲတဲ့အမြင်မှအသိမှကိုတဲ့ကအမြင်မမှန်ဘူးအသိမမှန်ဘူးအယူမမှန်ဘူးနံအဲ့ဒီတော့နံဖြစ်ပြက်ဆုံးသွားပြီးအောင်နံဖြစ်ပြက်ပေးရတယ်တဲ့သောတာပန်များအဲ့တော့ဘယ်လိုပေးပုံပေးနည်းလဲဆိုသတိပဋ္ဌာန်တရား၄ပါးနဲ့ကဲလိုက်ကြစို့တကကြီးနော်အဲ့ဒီတော့အခုလာရောက်တဲ့တရားဓမ္မတွေလည်းအရေးကြီးဆုံးချက်ကဥပမာလေးတင်ပြပါမယ်လို့နော်ဘယ်လိုဥပမာလေးတင်ပြမလဲကိုယ့်အလုပ်ကလေးကိုဘေးချထားပါအောင်လို့နော်ကိုယ့်အလုပ်ကလေးဘေးချတော့ဟိုရှေ့တုန်းကတကားတည်းကုံတယ်2ယောက်ရှိတယ်တဲ့တကားကြီးမှန်ပါဗျာကုံတယ်2ယောက်ရှိတာဘယ်လိုရှိလဲဆိုတော့သူတို့ယူသွားတဲ့ကုံကအဖိုးမတန်ဘူးပေါ့တကားကြီးကုံတယ်2ယောက်သူတို့ယူသွားတဲ့ကုံကအဖိုးမတန်တော့တကားတဲ့ကုံချမ်းကြီးထားပြီးသွားတဲ့အချိန်ခါကျတော့တော်တော်ဝေးတဲ့အချိန်ခါကျတော့တကားကြီးအမတန်အဖို့တန်နဲ့ပိုက်ဆံလျှော်သွားတွေ့မှန်ပါပိုက်ဆံလျှော်သွားတော့သူတို့ကုံထားသွားတဲ့ကုံကအဖို့မတန်အဖို့မတန်တော့တကားကြီးသူတို့ထားလာတဲ့ကုံတွေကိုထားသွားတဲ့ကုံတွေကိုနှုတ်ပြခဲ့မှန်ပါအဖို့တန်နဲ့ပိုက်ဆံလျှော်တွေထားလာမှန်ပါထားလာတဲ့အချိန်ခါကျတော့လူ2ယောက်ပါပိုက်ဆံလျှော်ထားလာတဲ့အချိန်ခါကျတော့သူတို့ကုံတွေတော့ထားပြခဲ့ပြီမှန်ပါပိုက်ဆံလျှော်တွေအဖို့တန်တော့အဲ့ဒါတွေထားလာခဲ့ထားလာတော့အဲ့တော့ကုံတယ်2ယောက်ထားလာတဲ့အချိန်ခါကျလမ်းခွလိခွလာခကြီးထားလာတဲ့အခါပင်မနဲ့ပင်မလာတော့လမ်းခွလိခွလာကိုကြတော့တကားကြီးအထဲတွေသွားတွေ့အထဲတွေသွားတွေ့တဲ့အချိန်ခါကျတော့
တရားလူကစဉ်းစားဒါပိုက်ဆံလျှော်လေးဒီပိုက်ဆံလျှော်လေးငါအိမ်ကြရက်ရအောင်အခုအထယ်ဒီတွေ့တော့ငါဒီပိုက်ဆံလျှော်လေးငါမလို့ရင်တော့ဘူးပိုက်ဆံလျှော်လေးငါလွတ်ပြစ်အထယ်ဒီငါကောက်ထားမှာပဲဆိုတယောက်လူကအထယ်ကောက်ထားတယောက်လူကတော့ငါအဝေးကြီးထမ်းလာတဲ့ဥစ္စာအခုချိန်မှတော့ငါမထမ်းတော့ဘူးဟိုကမလဲတော့ဘူးငါလျှော်ပဲထားမယ်ဆိုလျှော်ထားမှန်ပါဗျာနော်လျှော်ထားနေတယ်ဒါနဲ့ပဲတယောက်လူကတခါကြီးပိုက်ဆံလျှော်လေးထမ်းပြီးတော့အထယ်ထမ်းအထယ်ထမ်းပြီးတခါမိတ်ဆွေနှစ်ဦးလာကြပြန်ကုန်တယ်တယောက်ကလျှော်ထမ်းတယ်တယောက်ကအထယ်ထမ်းလာတယ်ဟိုတယောက်ကတော့တခါတည်းလျှော်လေးပြစ်ပြီးတော့အထယ်လေးထမ်းလာနောက်တော်တော်လေးဝေးတဲ့အချိန်ခါကျတော့တခါကြီးအထယ်ကနေပြီးငွေတွေတွေ့ပြန်မှန်ပါဗျာငွေတွေတွေ့ပြန်တော့တယောက်လူကနေပြီးကျန်အထယ်ထမ်းရတာများတယ်အထုပ်ကြီးကများတယ်ငါအထုပ်ကြီးဆိုပြီးငွေတွေငါကပိုက်ထဲလွယ်ထဲထည့်မယ်ဆိုကပိုက်ထဲထည့်နောက်တယောက်လူကတော့အထယ်လည်းမယူငါဒီလောက်တော့ပင်မအောင်ထမ်းလာရတဲ့လျှော်ရီဟာငါဘယ်တော့မှလွတ်မပြစ်တော့ဘူးငါအိမ်ရောက်ပဲလုံမယ်ဆိုလျှော်ပဲထမ်းတယ်လျှော်ထမ်းတယ်အဲ့တော့လျှော်ပဲထမ်းတယ်တယောက်လူကငွေတွေအိတ်တောင်နဲ့ထည့်လွယ်ထဲထည့်တယ်အထယ်တွေထားခဲ့နောက်တော်တော်လေးဝေးကတော့သွားပြန်သွားတဲ့အချိန်ခါကျတော့လန့်ကြတော့တခါရွှေတွေတွေ့ပြန်ရွှေတွေတွေ့ပြန်တော့အဲ့တော့တယောက်လူကငွေအိတ်ထားပြီးရွှေတွေထည့်တယောက်လူကတော့ဒီလောက်တောင်ကဲလာတဲ့ဥစ္စာငါနောက်တော့မှလည်းအထယ်တွေငါမယူခဲ့ဘူးအထယ်တွေကနေပြီးတော့ငွေကြတယ်မယူခဲ့တော့ဘူးဒီဟာဒီတောင်မှမယူခဲ့ပဲနဲ့ဒီရွှေကြမှာတော့ငါမယူခဲ့တော့ဘူးငါထားလာတဲ့ပြည့်စည်ငါအိမ်ရအောင်ထားမယ်ဆိုရွှေလည်းမယူခဲ့ဘူးနော်လျှော်ပဲထားတယ်တယောက်လူကတခါကြီးငွေတွေချပြီးရွှေတွေယူပါရဲ့ရွှေတွေယူကြတော့တခါကြီးသူ့တက္ကမကနေပြီးတော့တခါတည်းရွှေတွေထမ်းလာတဲ့ပုံကိုကြတော့အိမ်ရောက်တဲ့ချိန်ခါကျတော့ထမ်းလာတော့ဘုရားကကြလျှော်ထမ်းတဲ့ပုံကိုကြတော့လျှော်တွေသင်ပြီးတော့အထည်ရအောင်ပါဟုတ်တယ်အဲ့တော့ဟိုကြတော့ငွေတွေထမ်းသွားတဲ့ပုံကိုနဲ့လျှော်ထမ်းသွားတဲ့ပုံကိုတက္ကမနှစ်ယောက်ပါကြည်သားဟိုမှာသူကုံတွေကတည်မြတ်လာခဲ့တယ်ဆိုတော့တယောက်နဲ့တယောက်ကြားတာပေါ့လေမှန်ပါကြီးယောက်ျားပဲလို့လေငါယောက်ျားကတော့တက္ကမအချင်းပေါ့လက်ဦးကလျှော်တွေ့တယ်လျှော်တွေ့တာကအထည်တွေ့တယ်အထည်တွေကလဲပြခဲ့တယ်အထည်တွေထားလာတယ်အထည်တွေကနေပြီးငွေတွေ့တော့ငွေအထည်တွေချပြီးငွေထားတယ်ငွေကနေပြီးတော့ရွှေတွေတွေ့တော့ငွေချပြီးရွှေတွေကျွေးတယ်ဒါကြောင့်မလို့တို့ချမ်းသာတာဟိုတယောက်ကတော့ကြီးယောက်ျားကတော့အထည်တွေ့လည်းမထားမှုလျှော်ပဲထားတယ်ငွေတွေတွေ့ပြန်တော့လည်းအထည်ရွှေလျှော်ကိုမချခဲ့ဘူးလျှော်ပဲထားတယ်ရွှေတွေတွေ့ပြန်တော့လည်းရွှေတွေမယူဘူးအထည်ပဲထားတယ်ဆိုတော့အိမ်ကြတော့တကားကြီးရွှေထားတဲ့ပုဂ္ဂိုလ်ကတော့တက္ကမနဲ့ကတော့ကြီးကြီးသားသားပေါ့ချမ်းသာတာဟုတ်လျှော်ထားလာတဲ့ပုဂ္ဂိုလ်ကြတော့တက္ကမနဲ့တကားကြီးဖြစ်နေကြတာနော်အဲ့တော့ဆင်းရဲတာဟုတ်တကားကြီးနော်အဲ့တော့အခုလာရောက်တဲ့တရားဓမ္မတွေလည်းလျှော်လေးတော့ထားမထားပါနဲ့ဦးလို့ဥပဒေပြတဲ့အချိန်ခါဥပဒေအလုပ်ကလေးလုပ်ကြည့်ပါဦးနော်ငါကိုလျှော်ကတော့တကားကြီးလျှော်ကားနောက်ကြတော့ကြိုက်တယ်ယူပေါ့ဘုရားကလည်းဟောထားတယ်အက္ကလိကောတဲ့အချိန်မရွေးတဲ့အခါမနဲ့လုံကြည့်အောင်တဲ့လုံကြည့်ရင်ကိုသိလိမ့်မယ်ဒိဋ္ဌိပြုတ်လားမပြုတ်လားလို့နော်ဒိဋ္ဌိမပြုတ်လားပြုတ်လားနာလိုက်တာလို့ပြင်းနေရင်ဒိဋ္ဌိကြီးပေါ့နာတယ်ဆိုတော့ပရမသစ္စာနဲ့မှမရှိဘူးကြိုက်တယ်ဆိုတော့ပရမသစ္စာနဲ့မှမရှိဘူးပူတယ်ဆိုတော့ပရမသစ္စာနဲ့မှမရှိဘူးညောင်းတယ်ဆိုတော့ပရမသစ္စာနဲ့မှမရှိဘူးယုံနဲ့နံသဘာဝသာရှိနော်ဒီသဘောတရားသာရှိတယ်အဲ့တော့အရေးကြီးဆုံးချက်ကလှုပ်ကြည့်ပါဦးလို့နော်အဲ့တော့တရားကြီးကဲအလုတ်တရားကိုစိတ်ကလေးတွေကိုဉာဏ်စဉ်ခုနတုန်းကခမုံဆရာတော်ကပြတ်သွားလို့ဉာဏ်စဉ်ရွတ်သွားလို့သူ့လိုတော့ဉာဏ်တင်တော့ဘင်္ဂညာဘယညာအာရတိဘာဆိုတော့သူရွတ်သွားတဲ့ဥစ္စာစာလို့မရွတ်တတ်ပါဘူးတရားကြီးကသူကတော့စာသမားကိုတရားကြီးစာလို့ကတော့ရွတ်လို့ချောတာပေါ့အဲ့ဒီတော့တရားကြီးဘင်္ဂညာဘယညာအာရိနဝညာမုံစတုကမြညာနေဗိဏညာရွတ်ဖို့မလို့မှန်ပါဗျာနော်စိတ်ကလေးတွေကိုအစဉ်တလိုက်ကညံလေးတွေသိသွားဖို့အရေးကြီးတယ်မှန်ပါဗျာဘယ်လိုသိသွားမလဲကဲယောဂီကမ္မထန်တရားပေးတယ်နော်အဲ့တော့ဘယ်လိုဘောက်ပေးလဲဆိုတော့ဥပဒေကမ္မထန်တရားပေးတာနော်လက်ဦးတုံးကတော့သူများသမထကြီးပေးလို့သမထကြီးပေးရတယ်လေကကြီးမှန်ပါဘယ်လိုလဲတဲ့အဲ့တော့အခုလာရောက်တဲ့တရားဓမ္မတွေလည်းပဲသမထလည်းသမထမှသိရမယ်ဝိပဿနာမှသိရမယ်နော်သမထကဘယ်လိုဝိပဿနာကဘယ်လိုဆိုတာဟိုဝိပဿနာ
သမထနဲ့ဝိပဿနာဟောဒီလိုစိတ်ကလေးတွေသိသွားမကောင်းလားလေကောင်းပါလေကဲတခါကြီးသမထရိုးရိုးပေးတော့မယ်တခါကြီးမှန်ပါအမေစိတ်ကလေးကိုငြိမ်အောင်လို့နော်မှန်ပါဗျာစိတ်ငြိမ်မှုလေးကိုပေးတော့မယ်စိတ်အလုပ်တွေဟုတ်တယ်အဲ့တော့ယောဂီပုဂ္ဂိုလ်ကိုကဲအာနာပါနသတိပေးရတယ်တခါကြီးမှန်ပါကဲယောဂီအာနာပါနထွက်လေဝင်လေကိုထွက်တာလေးသိဝင်တာလေးသိတယ်ဒါသမထပေးတာမှန်ပါသမထပေးတာနော်အဲ့တော့ယောဂီတွေကျင့်တတ်ဖို့ဟာကိုနော်မှန်ပါထွက်တာလေးသိဝင်တာလေးသိစိတ်ကလေးဘဲမှမသွားစီနဲ့စိတ်ကလေးကိုတည်ငြိမ်အောင်ပေးတာတခါကြီးမှန်ပါဝိပဿနာမဟုတ်သေးဘူးမှန်ပါစိတ်ကလေးတည်အောင်ထွက်တာလေးသိဝင်တာလေးသိထွက်တာလေးသိဝင်တာလေးသိဒါပဲသိဒီလိုပေးမှန်ပါအဲ့တော့ယောဂီကဒါပဲသိခိုင်းတယ်သမထဆရာကခိုင်းနိုင်လို့ရတာဟုတ်ထွက်တာလေးသိဝင်တာလေးသိထွက်တာလေးသိဝင်တာလေးသိဒီလိုသိခိုင်းတော့ဒါပဲသိမှန်ပါဗျာကြာထိုင်ပါများလာတော့ဝေဒနာဖြစ်လာလိမ့်မယ်မှန်ပါတင်နာတွေပေါ်လာမယ်တောင်းနာတွေပေါ်လာမယ်ထုံနာတွေပေါ်လာမယ်အောင့်နာတွေပေါ်လာမယ်ကြိုက်တာတွေပေါ်လာမယ်ကြက်တာတွေပေါ်လာမယ်ပူတာတွေပေါ်လာမယ်အီးတာတွေပေါ်လာမယ်လှုပ်တာတွေပေါ်လာမယ်ပေါ်လာလို့ရှိရင်သမထပဲပြီးတယ်မှန်ပါတင်နာပေါ်လာရင်တင်နာအစာတင်နာလည်းတင်နာအဆုံးဒါပြီးလားသုံးစိတ်တည်းပြီးတယ်စိတ်ကိုပြင်းရင်လို့ဒီစိတ်ကလေးဟာဒီဝေဒနာပေါ်မှာဝက်သွားအောင်လို့ဝေဒနာနဲ့ဖားယူတာမှန်ပါဗျာဒီစိတ်ကလေးကအနံ့ပြေးတယ်မှန်ပါပြေးတော့ဒီဝေဒနာပေါ်ကိုသေတတ်ဖို့ဟာကိုဒီဝေဒနာပေါ်စိတ်ကလေးသုံးစိတ်ကလေးကိုတီးအောင်လုပ်ပေးတယ်မှန်ပါဗျာတင်နာပေါ်ရင်တင်နာအစာတီးလိုက်ပါတင်နာအလဲတီးလိုက်ပါတင်နာအဆုံးလေးတီးလိုက်ပါသုံးစိတ်ပဲမဟုတ်လားမှန်ပါအဲ့တော့ယောဂီပေးလိုက်တဲ့အချိန်ခါကျတော့ဝေဒနာတင်နာပေါ်လဲတင်နာအစာတင်နာလဲတင်နေအဆုံးထုံနာပေါ်လဲထုံနာအစာထုံနာလဲထုံနေအဆုံးအောင်းနာပေါ်ရဲ့အောင်းနာအစာအောင်းနာအလဲအောင်းနေအဆုံးကြိုက်တာပေါ်တော့ကြိုက်တာအစာကြိုက်တာအလဲကြိုက်တဲ့အဆုံးမှန်ပါပူရာပေါ်တော့ပူရာအစာပူရာလဲပူတဲ့အဆုံးအေးဓာပေါ်တော့အေးဓာအစာအေးဓာလဲအေးတဲ့အဆုံးကြက်ဓာပေါ်တော့ကြက်ဓာအစာကြက်ဓာလဲကြက်တဲ့အဆုံးအကုန်သိအောင်မှန်ပါဝေဒနာပေါ်မှာစိတ်ကလေးသုံးစိတ်ဖြစ်မနေဘူးလားဖြစ်သွားပါပြီဝေဒနာနိုင်မနေဘူးလားနိုင်ပါတယ်နာယောဂီဝေဒနာပေါ်မှာစိတ်ကလေးဟာသုံးစိတ်တီးပလားလို့မေးကြတယ်မှန်ပါဟဲ့ယောဂီဝေဒနာဘယ်လိုသိလိုက်တတိတော်တော့ဘုရားဝေဒနာအစတင်းတာအစတင်းတာအလေတင်းတဲ့အဆုံးသဘောဆုံးအောင်ကြည့်ပြီးပါပြီဗျာအော်ငါယောဂီဝေဒနာပေါ်မှာစိတ်သုံးစိတ်ဖြစ်နေပြီဝေဒနာပေါ်မှာစိတ်ကလေးဟာကိုဘယ်မှသူမပြေးနိုင်တော့ဘူးသုံးစိတ်ဖြစ်နေပလားလို့ပြောအဲ့ဒါတခါကြီးဝိပဿနာများတော့မထင်နဲ့မှန်ပါကြီးစွာသောသမထကြီးမှန်ပါဗျာအဲ့ဒါတော့သမထဝိပဿနာလို့ဖြစ်ဖို့မထင်နဲ့မှန်ပါဗျာကြီးစွာသောသမထကြီးမှန်ပါဗျာနော်တင်းတာအစတင်းတာလေတင်းတဲ့အဆုံးဆိုတော့သမထကြီးသမထပါဒါဝိပဿနာများမထင်နဲ့နော်တင်းတာကြီးသိနေတာသမထတောင်းတာကြီးသိနေတာသမထကြိုက်တာကြီးသိနေတာသမထပူတာကြီးသိနေတာသမထသမထပါအတိတ်ကလည်းမသိဘူးလားသိပါတယ်ဗျာအခုလည်းမသိဘူးလားသိပါတယ်ဗျာညောင်ရဲ့ပူတာကြီးသိမှာပေါ့ဒါသမထအဲ့ဒါသမထပေးတာနော်သုံးစိတ်ကိုဘုရားကဟောတာဥပဒေဖြီးချက်ပေးနေအဲ့ဒီသုံးစိတ်ကိုဒီမှာဖြုတ်ပေးတာမှန်ပါပြောင်းလို့ရအောင်လို့စိတ်ကလေးကိုမှန်ပါငါယောဂီသမာဓိတည်ပလားဝေဒနာပေါ်မှာဒီသုံးစိတ်တည်ပလားဆိုပြီးတော့ဒီသုံးစိတ်ပဲအဲ့တော့ဟဲ့ယောဂီမြင်တဲ့အချိန်ကဘယ်လိုမြင်လဲမိမမြင်မိမအစာအလဲအဆုံးယောက်ျားမြင်ယောက်ျားအစာအလဲအဆုံးသုံးစိတ်ပဲမှန်ပါနော်အသာကြားပြန်ရောဘယ်လိုလဲအသာအစာအလဲအဆုံးအနတ်ရောအစာအလဲအဆုံးရတာစားကြလဲအစာအလဲအဆုံးအတွေ့အထိကြလဲအစာအလဲအဆုံးဓမ္မတိကြလဲအစာအလဲအဆုံးသုံးစိတ်ပဲငါယောဂီတကားကြောက်ပေါ်မြင်တဲ့အပေါ်မှာလည်းသုံးစိတ်တည်ပြီခန္ဓာထဲကမှလည်းဝေဒနာပေါ်မှာသုံးစိတ်တည်ပြီဆိုတော့သုံးစိတ်တည်ပုံကိုသိပြီအဲ့တော့ငါယောဂီဟာသုံးစိတ်တော့ဝေဒနာပေါ်မှာတည်နေပြီဒီစိတ်သုံးစိတ်အဲ့ဒီသမထကိုပေးနေတာသမထကြီးဝိပဿနာမဟုတ်သေးဘူးမှန်ပါအဲ့တော့ပြောင်းနေတယ်ကြီးဟဲ့ယောဂီတင်းတာပေါ်လာရင်တင်းတာအစနဲ့တင်းတာအလဲတင်းတဲ့အဆုံးဒီသုံးစိတ်ဖြစ်နေတယ်ခလက်စိတ်ကိုမသိနဲ့မှန်ပါတင်းတာအစနဲ့တင်းတာအဆုံးလေးသိနှစ်စိတ်ပဲသိတော့မှန်ပါတင်းနာအစတင်းနာအဆုံးတောင်းနာအစတောင်းနာအဆုံးထုံနာအစထုံနာအဆုံးအောင်းနာအစအောင်းနာအဆုံးကြိုက်တာအစကြိုက်တာအဆုံးကြက်တာအစကြက်တာအဆုံးသမထပဲပေးသေးတာစိတ်ကလေးငြိမ်အောင်လို့ပေးနေတာစိတ်ကလေးကဘယ်မှမပြည့်အောင်လို့ဝေဒနာပေါ်မှာဝေဒနာသမာဓိရအောင်လို့ပေးနေတာမှန်ပါဗျာဒီဝေဒနာကိုငြိမ်အောင်လို့သိတတ်ဖို့ပေးနေတာမှန်ပါဗျာဒီဝေဒနာကိုအဆုံးကိုဆုံးအောင်လိုက်နေအောင်လို့ပေးနေတာမှန်ပါဗျာဒီဝေဒနာကိုသိသိခံနိုင်အောင်ပေးနေတာမှန်ပါဗျာသမထအကြီးရှိနေတဲ့ဝိပဿနာတစ်လုံးမှမဟုတ်ဘူးကြီးစွာသောသမထအကြီးမှန်ပါဗျာဒါကိုဝိပဿနာနဲ့သိမနေနဲ့မှန်ပါဗျာကြီးစွာသောသမထအကြီးမှန်ပါဗျာဒီလိုသိနေတာနဲ့ဝိပဿနာလို့တော့မထင်နဲ့မှန်ပါကြီးစွာသောသမထအကြီးမှ
တင်းနာအစနဲ့တင်းနာအဆုံးသီးလို့သမထနော်အဲ့တော့မျက်စိနဲ့မြင်လိုက်မေးတယ်ဟဲ့ယောဂီဘယ်လိုမြင်လဲမြင်တာအစမြင်တာအဆုံးကြားတာအစကြားတာအဆုံးနာနာအစနာနာအဆုံးစားတာအစစားတာအဆုံးထီတာအစထီတာအဆုံးသီတာအစသီတာအဆုံးနှစ်စိတ်ဖြစ်နေငါယောဂီနှစ်စိတ်ဖြစ်နေကဲပေးတော့မယ်တခါကြီးမှန်ပါတခါ6ပေါက်ပေါ့အစနဲ့အဆုံးသူသိတယ်နှစ်စိတ်ဖြစ်နေမှန်ပါစိတ်ကလေးကိုပြင်နေတာနာဖြစ်ပြက်ဆုံးအောင်လို့ပေးမှာတခါကြီးမှန်ပါဗျာသောတာပန်များနာဖြစ်ပြက်သိလားအဲ့တော့သမထကနေပြီးတော့တခါကြီးသမထနဲ့ဝိပဿနာပေးတော့မယ်မှန်ပါစိတ်ကလေးကို तू ကဒီမဲ့ဝေဒနာပေါ်မှာသမာဓိရပြီလေဒီသမာဓိကြောင့်ပညာဖြစ်အောင်ပေးတော့မယ်မှန်ပါကမ္မထန်တရားဆိုတာမသိလို့ပေးနေတာမဟုတ်ဘူးမှန်ပါနာတလက်သေးနဲ့သိเสียလည်းမလုပ်ဘူးမှန်ပါဗျာစာတွေကပြနေတဲ့တရားမျိုးလည်းမဟုတ်ဘူးမှန်ပါဗျာခန္ဓာကိုယ်တွင်းဉာဏ်မြင်ပေးနေတဲ့တရားမှန်ပါဗျာနော်မသိလို့ပေးနေတဲ့တရားမျိုးမဟုတ်ဘူးမှန်ပါဗျာအဲ့တော့စိတ်တွေကိုအခုဟာပြည့်ရင်အစဉ်ပြင်းရင်ခဏဆိုတဲ့ဥစ္စာစိတ်တွေကိုပြင်ပေးနေတာမှန်ပါဗျာယောဂီအဲ့တော့စိတ်နဲ့စိတ်ဖြစ်မနေဘူးလားဖြစ်နေပါဘူးတင်းနာအစတင်းနာအဆုံးဖြစ်မနေဘူးလားဖြစ်နေပါအဲ့တော့သမထနဲ့ဝိပဿနာပေးတော့မှန်ပါဗျာသမထနဲ့ဝိပဿနာဆိုတာအဲ့တော့တဝယ်မြို့သူမြို့သားတွေလည်းသမထနဲ့ဝိပဿနာသမထရိုးရိုးကြီးကဘယ်စိတ်သမထနဲ့ဝိပဿနာဆိုတော့ဘယ်စိတ်ဆိုတာစိတ်ကလေးကိုဘာသာလို့တင်ပြောသွားလို့ရှိရင်နောက်ကြတော့လူလိန်ခံမခံရတော့ဘူးပေါ့မှန်ပါအဲ့တော့လူလိန်ခံရမှန်ပါနော်အဲ့တော့သမထနဲ့ဝိပဿနာပြောမယ်မှန်ပါစိတ်ကလေးကိုတင်တော့မယ်တခါကြီးမှန်ပါသမထနဲ့ဝိပဿနာပေးတော့မယ်လက်ဦးတော့ကတော့သမထရိုးရိုးကြီးမှန်ပါဗျာအဲ့တော့ကဲသမထနဲ့ဝိပဿနာစိတ်ကိုပြင်းပြီးတခါကြီးဟဲ့ယောဂီတင်းနာအစတင်းနာအဆုံးတော့နှစ်စိတ်တော့ဖြစ်နေပြီဒီနှစ်စိတ်ကိုမသိနဲ့တော့ဒီနှစ်စိတ်ပဲပြောင်းမယ်မှန်ပါဘယ်လိုစိတ်ပြောင်းရမှာလဲဆိုတော့တင်းနာပေါ်လာရင်တင်းနာအစတင်းနာအဆုံးမသိနဲ့တော့ဖြစ်လာတဲ့သဘောတရားလေးပြက်သွားတဲ့သဘောလေးဒါသိလားနှစ်စိတ်ပဲနှစ်စိတ်ချင်းပြောင်းလိုက်တာမှန်ပါခုနကတော့တင်နာအစာတင်နာအစုံသိတဲ့စိတ်သမထစိတ်အခုဟာဖြစ်လာတဲ့သဘောတရားပြက်သွားတဲ့သဘောတရားနှစ်စိတ်ပဲအတူပြောင်းပေးတာဟိုစိတ်ကနေပြီးဒီစိတ်ပြောင်းလိုက်မှန်ပါဖြစ်လာတဲ့သဘောတရားသိလိုက်တော့ပြက်သွားတဲ့သဘောလေးလည်းသိလိုက်တော့ဆိုတော့ဖြစ်တင်နာအစာတင်နာအစုံမသိတော့ဘူးဖြစ်လာတဲ့သဘောတရားရဲ့ပြက်သွားတဲ့သဘောတရားရဲ့သိပြီအဲဒီတော့တင်နာပေါ်လာလဲဖြစ်လာတဲ့သဘောတရားပြက်သွားတဲ့သဘောတရားတောင်းနာပေါ်လာလဲဖြစ်လာတဲ့သဘောတရားပြက်သွားတဲ့သဘောတရားထုံနာပေါ်လာလဲဖြစ်တဲ့သဘောတရားပြက်တဲ့သဘောတရားအောင်လာတာပေါ်လဲဖြစ်တဲ့သဘောတရားပြက်တဲ့သဘောတရားကြိုက်တာပေါ်လဲဖြစ်တဲ့သဘောတရားပြက်တဲ့သဘောတရားပူတာပေါ်လဲဖြစ်တဲ့သဘောတရားပြက်တဲ့သဘောတရားဖြစ်တဲ့သဘောတရားကသမထမှန်ပါပြက်တဲ့သဘောတရားလေးသိလိုက်တာဝိပဿနာမှန်ပါသမထနဲ့ဝိပဿနာအဲ့ဒါဟောပြီဗျဟောပြီမဟုတ်လားမှန်ပါအဲ့ဒါညံစင်လေးတွေတက်သွားတာဘယ်ကညံဘယ်ညံလို့ဖို့လိုသေးလားမလိုပါဘူးနော်အဲ့ဒါညံစင်လေးနံဖြစ်ပြက်ဆုံးပဲလို့ဖို့မလိုပါဘူးဗျရွတ်ဖို့လည်းမလိုပါဘူးဗျဘယ်ကညံဘယ်ညံဆိုတော့ဖျားသိတာကိုသိတာပေါ့နော်သင်္ခါရုပ္ပကညံနိဗ္ဗာန်ညံဆိုဖျားသိတာကိုသိတာမဟုတ်ဘူးကိုသိရမှာကဘာလဲစိတ်ကိုပြင်သိရနော်အဲ့တော့တခါကြီးသမထနဲ့ဝိပဿနာမဖြစ်ဘူးလားဖြစ်ပါပြီဖြစ်လာတဲ့သဘောပြက်တဲ့သဘောသူသိပါပြီသိလိုက်တော့ဟိုစိတ်ကနေပြီးဒီစိတ်ပြောင်းရင်မှန်ပါစိတ်ကလေးတွေပြင်းလာတာမှန်ပါဟဲ့မြင်တဲ့ပေါ်ဘယ်လိုမြင်လဲယောဂီခန္ဓာတွေကတင်းနာကိုဖြစ်လာတဲ့သဘောပြက်တဲ့သဘောဒီလိုသိလိုက်တော့ဗဟိတမြင်လိုက်တဲ့အချိန်ကဘယ်လိုမြင်သလဲမြင်ဖြစ်လာတဲ့သဘောပြက်တဲ့သဘောကြားလိုက်တဲ့အလားနဲ့ဖြစ်တဲ့သဘောပြက်တဲ့သဘောနားလိုက်တဲ့အနာနဲ့ဖြစ်တဲ့သဘောပြက်တဲ့သဘောစားလိုက်တဲ့ရသားလည်းဖြစ်တဲ့သဘောပြက်တဲ့သဘောထိလိုက်တဲ့အတွေ့လည်းဖြစ်တဲ့သဘောပြက်တဲ့သဘောသိလိုက်တဲ့စိတ်ကလေးလည်းဖြစ်တဲ့သဘောပြက်တဲ့သဘောလှမ်းသွားပြန်လည်းဖြစ်တဲ့သဘောပြက်တဲ့သဘောချလိုက်ပြန်လည်းဖြစ်တဲ့သဘောပြက်တဲ့သဘောထိုင်ပြန်လည်းဖြစ်တဲ့သဘောပြက်တဲ့သဘောယူပြန်တော့လည်းဖြစ်တဲ့သဘောပြက်တဲ့သဘောပေါက်ပြန်တော့လည်းဖြစ်တဲ့သဘောပြက်တဲ့သဘောအိတ်လိုက်ပြန်လည်းဖြစ်တဲ့သဘောပြက်တဲ့သဘောအဲ့ဒါသမထဝိပဿနာခေါ်တယ်အဲ့ဒီလိုဖြစ်တဲ့သဘောနဲ့ပြက်တဲ့သဘောပြက်တဲ့သဘောဆိုသမထဝိပဿနာတွဲမနေဘူးလားတွဲပါပြီသမထနဲ့ဝိပဿနာဖြစ်နေပြီနော်ကဲသမထဖြုတ်မယ်ဖြုတ်တော့မယ်နော်စိတ်ကလေးပြင်တော့မယ်ဟဲ့ယောဂီဖြစ်တဲ့သဘောမသိနေတော့ဖြုတ်ပြီဒါကမ္မထမ်းပြတဲ့ပုံကပေးရမှာဖြစ်တဲ့သဘောမသိနေတော့ပြက်တဲ့သဘောတစ်ခုတည်းကြည့်ပြက်တဲ့တစ်လုံးနဲ့ပြီဖြစ်တဲ့သဘောဖြုတ်ချလိုက်သမထကိုဖြုတ်ချလိုက်ဖြစ်တဲ့သဘောဖြုတ်ချလိုက်တော့တင်းနာပေါ်လဲပြက်တဲ့သဘောတောင်းနာပေါ်လဲပြက်တဲ့သဘောထုံနာပေါ်လဲပြက်တဲ့သဘောအောင့်နာပေါ်လဲပြက်တဲ့သဘောကြိုက်တာပေါ်လဲပြက်တဲ့သဘောကြက်တာပေါ်လဲပြက်တဲ့သဘောပူတာပေါ်လဲပြက်တဲ့သဘော
ပြက်တဲ့သဘောသူတစ်လုံးနဲ့ဖြစ် မှန်ပါဗျာ မြင်လိုက်တဲ့အချိန်ကပဲလို့မြင်တာလည်းပြက်တဲ့သဘောကြားလိုက်တဲ့အသံရောပြက်တဲ့သဘောနားတာလည်းပြက်တဲ့သဘောစားလိုက်တဲ့ရတာလည်းပြက်တဲ့သဘောထိလိုက်တဲ့အတွေ့လည်းပြက်တဲ့သဘောသိလိုက်တဲ့စိတ်လည်းပြက်တဲ့သဘောယိုတာလည်းပြက်တဲ့သဘောပေါက်တာလည်းပြက်တဲ့သဘောထိုင်တာလည်းပြက်တဲ့သဘောအိတ်လိုက်တာလည်းပြက်တဲ့သဘောဆိုတော့အဲ့ဒါဝိပဿနာပညာခေါ်တယ် မှန်ပါဗျာ နော်ဝိပဿနာပညာဆုံးနေပြီ မှန်ပါသုံးပါဗျာ ဆုံးနေပြီနော်ဝိပဿနာပညာမဖြစ်ဘူးလားကဲဝိပဿနာပညာကနေပြီးတော့ကဲပြောင်းမယ်လောကီနဲ့လောကုတ္တရာကြား မှန်ပါ လောကီနဲ့လောကုတ္တရာကြားပြောင်းမယ် မှန်ပါဗျာ ယောဂီနင်အတိတ်ကလည်းပြက်ခဲ့တဲ့အခုလည်းပြက်တုံနောင်လည်းပြက်နေအောင်မယ်မပြက်ဘူးလား ပြည့်အောင်ပါဗျာ အဲ့တော့ပြက်တာရှိလို့ရှိရင်မပြက်တဲ့သဘောရှိတယ် ရှိပါဗျာ မပြက်တဲ့သဘောရှိလိုက်တော့ဆိုပြီးတော့ဓာတ်ကြီးလေးပါဤသဘောတရားကိုပြောင်းပေး မှန်ပါ ဘယ်လိုပြောင်းရုပ်သဘောကိုတင်ပေး မှန်ပါ ယောဂီခန္ဓာတွေကအစဉ်ဝိပရိနာမအစဉ်ပြောင်းလဲနေတဲ့သဘောတရားကြည့်လိုက်စမ်း မှန်ပါ တင်လိုက်တောင်းလိုက်ထုံလိုက်ကျင်လိုက်အောင့်လိုက်မျက်စိကလည်းဖြူတာမြင်လိုက်ဝါတာမြင်လိုက်မဲတာမြင်လိုက်ရှည်တာမြင်လိုက်တိုးတာမြင်လိုက်ဖောင်းတာမြင်လိုက်ပိန်တာမြင်လိုက်ဝါတာမြင်လိုက်မျက်စိကလည်းပြောင်းလဲနေတာပြောင်းလဲမြင်တတ်တဲ့သဘောအစဉ်တွေကလည်းပြောင်းလဲနေတတ်တဲ့သဘောသံဌာနတွေကလည်းပြောင်းလဲနေတဲ့သဘော မှန်ပါ အသံတွေကလည်းခွေးသံဝက်သံပေသံကျက်သံတက္ကမအသံတကာအသံလေးဒီဟိုသံအသံတွေကလည်းပြောင်းလဲတတ်တဲ့သဘောနားကလည်းအသံတစ်ခုပေါ်လာမှပြောင်းလဲကြားတတ်တဲ့သဘော မှန်ပါ အနတ်တွေကလည်းမွေးလိုက်သင်လိုက်ဆိုတာပြောင်းလဲနေတဲ့သဘော မှန်ပါ နှာခေါင်းကလည်းအနတ်တစ်ခုပေါ်လာမှပြောင်းလဲနံတတ်တဲ့သဘော မှန်ပါ ရတာကလည်းချိုးလိုက်ချင်းလိုက်ငန်းလိုက်စက်လိုက်ပူလိုက်ခါလိုက်ရတာယုတ်ကလည်းပြောင်းလဲတတ်တဲ့သဘောလက်ရကလည်းပြောင်းလဲတတ်တဲ့သဘော မှန်ပါ အတွေ့ကလည်းတင်လိုက်တောင်းလိုက်ပြောင်းလဲတတ်တဲ့သဘောကိုယ်ကလည်းပြောင်းလဲ မှန်ပါ မနှောကလည်းပြောင်းလဲ မှန်ပါ ရုပ်ဆိုတဲ့သဘောကအစဉ်ဝိပရိနာမအစဉ်ပြောင်းလဲတဲ့သဘောပဲရှိတယ်ဆိုတော့ဟောသူမြင်သွား မှန်ပါဗျာ တကယ်ပြောင်းနေတာပဲမဟုတ်လား တကယ်ကြောင်းနေပါလေ နော် မှန်ပါ တော်ကြာမြင်လိုက်တော်ကြာမမြင်လိုက်တော်ကြာမြင်လာလိုက်တော်ကြာမမြင်လိုက်တော်ကြာမြင်လာလိုက်တော်ကြာမမြင်လိုက်တော်ကြာဖြူလာမြင်လိုက်တော်ကြာမဲတာမြင်လိုက်ဒါဝိပရိနာမအစဉ်ပြောင်းလဲနေတတ်တဲ့သဘောမဟုတ် ကြောင်းလွှဲနေပါ ရုပ်ဤသဘောတရားပြောင်းလဲ မှန်ပါ အဲ့ကြတော့မှရုပ်ဤယထဘူတညာအမှန်မြောင်တခါတည်းတင်ပေး မှန်ပါဗျာ ခန္ဓာတွေကလည်းရုပ်ဤသဘောတရားမဟာဘုတ်ဘူရိယုံသဘောတရားကအစဉ်သူသဘောကပြောင်းလဲနေတာတွေ့နေမယ်တင်လိုက်တောင်းလိုက်ထုံလိုက်ကျင်လိုက်အောင်းလိုက်ဆိုတော့ပြောင်းလဲနေတယ်မို့ မှန်ပါ မျက်စိကလည်းပြောင်းလဲတယ်နားကလည်းပြောင်းလဲတယ်ဆိုတော့တခါတည်းမြင်ပါရော မှန်ပါဗျာ တလောကလုံးမြင်တာလည်းပြောင်းလဲတယ်ကြားတာလည်းပြောင်းလဲတယ်နာနာလည်းပြောင်းလဲတယ်စားတာလည်းပြောင်းလဲတယ်ထိတာလည်းပြောင်းလဲတယ်သိတာလည်းပြောင်းလဲတယ်အကုန်ပြောင်းလဲတယ် မှန်ပါ သဘောလေးမြင်သွားတယ် မှန်ပါ အဲ့ဒီလိုပြစ္ဆုတ်ပါမြင်နေပြီပြောင်းလဲတတ်တဲ့သဘောလေးမြင်တော့တခါကြီးဖခင်ကအဲ့ဒါယူပပရိသေတညာ မှန်ပါ ဉာဏ်စီရွတ်ဖို့လိုသေးလား မလိုပါဘူးဗျာ ပြောင်းလဲတတ်တဲ့သဘောလေးကိုမြင်နေတာနော်ပြစ္ဆုတ်ပါအဲ့ဒီလိုမြင်တော့ယူပပရိသေတညာ မှန်ပါဗျာ ဉာဏ်စီရွတ်ဖို့လိုသေးလား မလိုပါဘူးဗျာ အဲ့တော့နာကိုတခါတင်ပြီးပြန် မှန်ပါ နာကပါလေရုပ်ပြောင်းလဲတဲ့နာကလည်းပြောင်းလဲညွတ်တယ်မညွတ်ဘူးလား ညွတ်ပါလေဗျာ ဖြူတာမြင်တော့ဖြူတာညွတ်လိုက်တယ်မဲတာမြင်တော့မဲတာညွတ်တယ် ညွတ်ပါလေ ဝါတာမြင်တော့ဝါတာညွတ်တယ်ပိန်တာမြင်တော့ပိန်တာညွတ်တယ် ညွတ်ပါလေ ရုပ်အပေါင်းရုပ်ကလည်းပြောင်းလဲတယ်နာကလည်းပြောင်းလဲညွတ်တယ်ရုပ်နဲ့နာနဲ့ဟာရုပ်ကပြောင်းလဲလို့နာကလည်းပြောင်းလဲညွတ်တယ် မှန်ပါ မညွတ်ဘူးလားတခါကြီး ညွတ်ပါလေဗျာ ရုပ်ကပြောင်းလဲတိုင်းနာကပြောင်းလဲညွတ်တယ်နော် ညွတ်ပါလေဗျာ အဲ့တော့နာနဲ့ရုပ်နဲ့မသိမလို့လား သိပါလေ သဘောလည်းမကွဲလွဲဘူးလား မှန်ပါခေါ်ရပါလေ ရှင်းစိတ်ကလေးကရုပ်ပြောင်းလဲတာမြင်လိုက်တယ်ယူပပရိသေတညာ မှန်ပါ နောက်စိတ်ကလေးကရုပ်အပေါင်းကိုပြောင်းလဲတာနာညွတ်တတ်တဲ့သဘောလေးကိုသိလိုက်တာယူပပရိသေနာမပရိသေတညာ မှန်ပါနာမပါလေ နာမပရိသေတညာနဲ့ယူပပရိသေတညာနာရုပ်ကွဲမသွားဘူးလား ခေါ်ရပါလေ ယူပပရိသေတညာလို့ရွတ်ဖို့လိုသေးလား မလိုပါဘူးဗျာ နာမပရိသေတညာလို့ရွတ်ဖို့လိုသေးလား မလိုပါဘူးဗျာ ဩပြစ္ဆုတ်ပါတဲ့တယ်လေပြောင်းလဲတဲ့သဘောတရားရဲ့ညွတ်တတ်တဲ့သဘောတရားရဲ့လို့ဒီလိုသိလိုက်ရင်တော်တော့ပေါ့ဟိုဟာကဖျားသိတာကိုသိတာမဟုတ်ဘူးအဲ့ဒီတော့ယူပပရိသေတညာနာမပရိသေတညာဆိုတော့ဖျားသိတာ မှန်ပါ ကိုကသိရမှာကမျက်စိနဲ့မြင်လိုက်တဲ့အချိန်ကရှေ့စိတ်ကလေးကမြင်ရရင်ပြောင်းလဲတတ်တဲ့သဘောနောက်စိတ်ကလေးကမြင်လိုက်ရင်နာကိုမြင်လိုက်ရင်ညွတ်တတ်တဲ့သဘောညွတ်တတ်တဲ့သဘောနဲ့ပြောင်းလဲတဲ့သဘောဒီလိုမြင်လိုက်လို့ရှိရင်မျက်စိဘောက်ကငါမြင်တယ်ရှိသေးလား မရှိပါဘူးဗျာ မရှိပါဘူးဗျာ အယူမအမမမိမယောက်ျားအယူမအမမဒိဋ္ဌိပြုတ်မလို့ ပြုတ်ပါပြီဗျာ အတ္တကနေပြီးအနတ္တမမြင်ဘူးလား ဖြစ်ပါပြီဗျာ
နာအနတ္တယုတ်အနတ္တမမြင်ဘူးလား မြင်ပါပြီ မျက်စိဘောက်ကလည်းပြောင်းလဲတဲ့သဘောတရားလည်းရုပ်သဘောမြင်နေပြီ မှန်ပါ နာကလည်းပြောင်းလဲရင့်တတ်တဲ့သဘောဆိုလားမြင်မနေဘူးလား မြင်ပါပြီ နာမြင်နေရှိသေးလား မရှိပါဘူး ငါရှားတယ်ရော မရှိပါဘူး ငါနန်းတယ်ရော မရှိပါဘူး ငါစားတယ်ရော မရှိပါဘူး ငါထိတယ်ရော မရှိပါဘူး ငါသိတယ်ရော မရှိပါဘူး အဲ့တော့ရုပ်နဲ့နာနဲ့သဘောတရားဟာမြင်တာလည်းပြောင်းလဲတယ်ကြားတာလည်းပြောင်းလဲတယ်နာတာလည်းပြောင်းလဲတယ်စားတာလည်းပြောင်းလဲတယ်ရှိသေးလား မရှိပါဘူးဗျာ မျက်စိဘောက်ကနေပြီးပြစ္ဆုတ်ပါပြောင်းလဲတယ်ညှတ်တတ်တယ်ဆိုတော့ရုပ်နဲ့နာနဲ့တခါတည်းကိုကွဲလွဲမနေဘူးလား ပိုင်ပိုင်ညာနဲ့ကွဲသွားပါတယ် ရုပ်ယထာဘုဒ္ဓဉာဏ်ကြီးမမြင်ဘူးလား မြင်ပါပြီ အဲ့လိုမြင်ရင်ငါတော့ဒီမဲ့ဥစ္စာကွဲပြီလို့ဆိုလောကကြီးပျော်ပျော်ကြီးနေနိုင်တယ် မှန် ။ ပါ သမီးတွေနဲ့သားတွေနဲ့စိန်တွေရွှေတွေနဲ့စက်တွေနဲ့တခါတည်းပျော်ပျော်ကြီးနေနိုင် မှန်ပါဗျာ ဒီလိုမှမမြင်မဲနဲ့တော့မနေနဲ့နော် မှန်ပါဗျာ အဲ့တော့မျက်စိဘောက်ကနေပြီးယထာဘုဒ္ဓဉာဏ်အမှန်မမြင်ဘူးလား မြင်ပါတယ်ဗျာ နော်အဲ့ဒါဘုရားကအဲ့ဒါဘာလဲတဲ့ယူပပရိစ္ဆေဒဉာဏ်နာမပရိစ္ဆေဒဉာဏ်ဆိုတော့ဉာဏ်စဉ်ပြောသွားတယ် မှန်ပါ အဲ့တော့ဉာဏ်စဉ်တွေရွတ်ဖို့မလို့ မလိုပါဘူးဗျာ နော်အဲ့တော့တခါကြီးယုံနဲ့နာနဲ့ဟာကဲသဘာဝလက္ခဏာညာတော့ပိုင်သွားပြီလေ မှန်ပါ သဘာဝလက္ခဏာညာပိုင်သွားတော့ကဲမျက်စိနဲ့မြင်လိုက်တဲ့အချိန်ခါရုပ်ဆိုတဲ့သဘောဟာသဘာဝလက္ခဏာဆိုတာရုပ်ဟာသူ့သဘောနဲ့သူပြောင်းနေတာ မှန်ပါ ဒါအနတ္တလက္ခဏာညာခေါ်တယ် မှန်ပါ နော်နာကလည်းရုပ်ပေါက်ပြောင်းလဲညွတ်တယ် မှန်ပါ ရုပ်ပေါက်ပြောင်းလဲညွတ်တော့ရုပ်ဆိုတဲ့သဘောတရားဟာတခါကြီးပြောင်းလဲဖောက်ပြန်တတ်တဲ့သဘော မှန်ပါဗျာ နာဆိုတာကလည်းရုပ်ပြောင်းလဲတိုင်းသူကညွတ်တယ် မှန်ပါဗျာ ရုပ်ဝေဒနာသူကခံစားတယ် ခံစားပါတယ် အဲ့ဒါနာယုတ်နှစ်ပါးသိအောင်သားရလိမ့်မယ်တဲ့ မှန်ပါဗျာ နော်ပြောင်းလဲတာရဲ့ပြောင်းလဲညွတ်တာရဲ့ဒီယုတ်နဲ့ဒီနာချုပ်ရ မှန်ပါဗျာ ကဲချုပ်ကြဆိုတကကြီး မှန်ပါချုပ် နော်ဟိုအလုံးသမားဆိုထိုင်နဲ့ထိုင်ရအောင်မယ်နော် တရားထိုင်အောင် အဲ့တော့တရားနာတာကတော့တကကြီးဥစဉ်ကအဲ့ဒါအဆုံးဟောနေလို့ရှိရင်လည်းခက်သေးတယ်နော် မှန်ပါမှန်ပါ ကျိုးလိုက်နေလို့ရှိရင်တော့မဖြစ်ဘူး မှန်ပါ အဲ့တော့ထိုင်ဖို့ဟာလည်းအချိန်ကြတယ်နော် မှန်ပါဗျာ အဲ့တော့ယုတ်နဲ့နာနဲ့နှစ်ပါးစုံချုပ်ဖို့ဟာကိုအရေးကြီးတယ်နော် မှန်ပါအရေးကြီးပါတယ် ပြောင်းလဲတယ်ဆိုတာသဘာဝလက္ခဏာ မှန်ပါ နော် မှန်ပါ ပြောင်းလဲညှို့တတ်တယ်ဆိုတော့သဘာဝလက္ခဏာ မှန်ပါ နာသဘာဝလက္ခဏာယုတ်သဘာဝလက္ခဏာ ပေါ်ပါပြီ နော်သဘာဝလက္ခဏာသာမြင်ညလက္ခဏာကိုသိဖို့အရေးကြီးတယ် မှန်ပါ ယုတ်ဤသာမြင်ညလက္ခဏာနာဤသာမြင်ညလက္ခဏာ မှန်ပါ အဲ့တော့ယောဂီပုဂ္ဂိုလ်ဟာပြောင်းလဲတာရဲ့ပြောင်းလဲညွတ်တာရဲ့နာဤသဘာဝလက္ခဏာရဲ့ယုတ်ဤသဘာဝလက္ခဏာရဲ့မြင်မသွားဘူးလား မြင်ပါတယ်ဗျာ အဲ့တော့ယုတ်ဤသာမြင်ညလက္ခဏာနဲ့နာဤသာမြင်ညလက္ခဏာအဆုံးနာအဆုံးပေးတော့မယ်တဲ့ မှန်ပါဗျာ ဟဲ့ယောဂီရုပ်ဆိုတဲ့သဘောတရားဝိပရိနာမအစဉ်ပြောင်းလဲတယ်ဆိုရင်ရုပ်ပေါ်တီးနေလေဦးမယ် မှန်ပါ ရုပ်ကဖောက်ပြန်တယ်နာကရုပ်ဝေဒနာခံစားတယ် မှန်ပါဗျာ ယာရုပ်ဝေဒနာကိုသူကခံစားတဲ့ဝုတ်ရုပ်ဖောက်ပြန်နိုင်သူကခံစားတာပဲရှိတယ် မှန်ပါဗျာ ရှင်းစစ်ကလေးကတကကြီးမြင်လိုက်တဲ့အချိန်ကယောဂီပြောင်းလိုက်ပြီစိတ် မှန်ပါ ရုပ်ကဖောက်ပြန်တယ်နာကခံစားတယ် မှန်ပါ ဖောက်ပြန်တဲ့သဘောရဲ့ခံစားတတ်တဲ့သဘောရဲ့ မှန်ပါ ပြောင်းလဲတဲ့သဘာဝလက္ခဏာရဲ့ပြောင်းလဲညွတ်တတ်တဲ့သဘာဝလက္ခဏာရှိသေးလား ရှိပါဗျာ ဟမ် မရှိပါဗျာ ရှေ့ကိုရုပ်လက္ခဏာကလည်းဆုံးသွားပြီ မှန်ပါ နာလက္ခဏာကလည်းဆုံးသွားပြီ မှန်ပါဗျာ ရုပ်လက္ခဏာနဲ့နာလက္ခဏာရုပ်နဲ့နာနဲ့နှစ်ပါးစုံချုပ်လိုက်ပြီ မှန်ပါဗျာ နော်မြင်လိုက်တဲ့အချိန်ကရှေ့စိတ်ကလေးကရုပ်ဤသာမြင်ရလက္ခဏာဖောက်ပြန်တတ်တဲ့သဘောမြင်လိုက်တဲ့ဥစ္စာကရုပ်ဤသာမြင်ရလက္ခဏာ မှန်ပါဗျာ ရုပ်ဝေဒနာနာခံစားတတ်တဲ့သဘောတက်ကလေးမြင်လိုက်တာကနာဤသာမြင်ညလက္ခဏာ မှန်ပါဗျာ ကဲရှေ့ကိုတိုးဖို့လိုသေးလား မလို့တော့ပါဘူးဗျာ ဆိုရုပ်ပြောင်းလဲတာရှိသေးလား ရှိပါဗျာ မြင်လိုက်တဲ့အချိန်ကဖောက်ပြန်တဲ့သဘောခံစားတဲ့သဘောကြားလိုက်တဲ့အသံနဲ့ဖောက်ပြန်တဲ့သဘောခံစားတဲ့သဘောနာလည်းဖောက်ပြန်တဲ့သဘောခံစားတဲ့သဘောစားလိုက်တဲ့ရတာလည်းဖောက်ပြန်တဲ့သဘောခံစားတဲ့သဘောဒါပဲရှိတော့တကား6ပေါက်တကားကြီးမြင်နေကြားတယ်နားတယ်လို့ရှိသေးလား မရှိတော့ပါဘူး ဒိဋ္ဌိနဲ့တဏှာရှိသေးလား မရှိပါဗျာ အစွန်းနှစ်ပါးလွတ်မသွားဘူးလား မှန်ပါလွတ်ပါပြီ မျက်စိကနေပြီးငါမြင်နေဆိုမှဝေဒနာသင်ညာလွတ်မနေဘူးလား လွတ်ပါတယ်ဗျာ ဝေဒနာသင်ညာလွတ်ပြီးဝေဒနာပညာ မှန်ပါ ဝေဒနာပညာကဘာလဲတဲ့နာဣသာမြင်ညာလက္ခဏာယုတ်ဣသာမြင်ညာလက္ခဏာ မှန်ပါ လက္ခဏာပေါ်တီးမသွားဘူးလား ပြီးပါတယ် ဟ ဗျာ မ်အနိစ္စဒုက္ခအနတ္တဆိုတာအဲ့ဒါကဘုရားခေါ်ဝသမုဒ္ဒရာပညာ မှန်ပါ နာဣသာမြင်ညာလက္ခဏာ မှန်ပါ တော်လဲတော်တော့ပါပြီလေနော် မှန်ပါ အဲ့တော့အခုဉာဏ်နဲ့ပညာသမထနဲ့ဝိပဿနာသမထနဲ့ဝိပဿနာဉာဏ်နဲ့ပညာဝိပဿနာဉာဏ်ဝိပဿနာစိတ်
သစ္စာလေးပါးတရားတော်များကြီးဟောကြားဟောဆုံးမှဩဝါဒပေးရတဲ့အကျိုးအာနိသင်ကြောင့်အခုလာရောက်တဲ့တရားဓမ္မတွေမနုဿတဒုံလဘရာကေသောတရားလူရဲလို့ဖြစ်တဲ့ချိန်ကမြတ်စွာဘုရားနောက်ပိတ်ဆုံးသာသနာတော်ကြီးနဲ့ပြီးတဲ့ချိန်ကဓမ္မယရနာတွေလည်းပွင့်လင်းတဲ့ချိန်ကသုံးလည်းမိတဲ့ချိန်ကသမထဝိပဿနာတရားကျင့်ညာအထုတ်နိုင်ကြပြီးအတိတ်ကာလတုန်းကအဝိဇ္ဇာအမြင်အသိတွေခြင်နေပြီးအခုပြစ္ဆုတ်ပံကာလရုပ်ဤသာမြင်ညာလက္ခဏာနာဤသာမြင်ညာလက္ခဏာမြင်နိုင်သိနိုင်ရနိုင်ကြပါစေကုန်သောသတ